ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ N25 မြန်မာ Audio Book Channel ကနေကြည့်ရှုသူပရိသတ်တွေကိုပြန်လည်လို့ကြိုဆိုလိုက်ပါတယ်အခုဆက်ပြီးတော့မှကြည့်ရှုသူပရိသတ်တွေတင်ဆက်ပေးမှာတော့စားရေးဆရာမောင်ကျော်ရင်ရေးသားချတဲ့ဘိုးချုပ်အောင်ဆန်းဤနိုင်ငံရေးပဒိညင်းစရဲစာအုပ်ထည့်ကအပိုင်း၅ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ထို့ကြောင့်ရှေးဘော်တို့ရှေးဘော်တို့ဤသီနာပတိဖြင့်အောက်ပါအမိတ်ကြီးညာစာတန်းကိုထုတ်ပြန်လိုက်ပါတယ်အားလုံးတက်မရောဘူးတက်ချက်တက်သားတို့သည်တသွေးမသိငါတို့၏အမိတ်ကိုလိုက်နာရမည်မလိုက်နာသူများအားငါတို့သည်ပြင်းထန်စွာအရေးယူမှဖြစ်ကြောင်းသိစေလိုပါသည်တင့်ငါတို့တက်မရောအခွင့်အားလုံးသည်မိမိတို့ဆိုင်ရာတက်မှုများ၏အမိတ်အောက်တွင်လိုက်နာကာဂျပန်ဖက်စစ်များနှင့်လူရအရက်တို့ရှောင်ရှားကာဂျပန်ဖက်စစ်များကိုတိုက်နိုင်သောနည်းဖြင့်တိုက်ခိုက်ဖြိုဖျက်ရမည်ဤဂျပန်ဖက်စစ်များနှင့်ကင်လွတ်ရာရှောင်းသည့်အခါအနီးအနားရှိဂျပန်တပ်များကိုမိမိတို့အောင်မြင်နိုင်မည်ဟုသေချာကတိုက်ခိုက်ရန်ရှောင်းရမည်။အကဲ၍လိုက်တိုက်၍မဖြစ်နိုင်ဟုဆိုလျှင်မတိုက်ဘဲလွတ်ရာကျွတ်ရာကိုရှောင်းကြရပါမည်။သို့သောမိနီးနှင့်မြဆူငါတို့တပ်ဖွဲ့များသည်ပထမဒုတိယတိုက်ပွဲများကိုမုန်းချနိုင်အောင်တိုက်ရမည်။ဤပထမတိုက်ပွဲများရှုံးမိသောတပ်သားများသည်ပြန်လည်အောင်မြင်စွာတိုက်ခိုက်နိုင်ဖို့ရန်အတွက်ခင်းရင်တီကိုတတိပြုရမည်။နေ့ပထမဦးစွာတက်များသည်ဂျပန်ဖက်စစ်များနှင့်ကင်လူရသူချီတဲမီအစီစဉ်ကိုခြားနာစွာကြိုတင်စီမံပြုလုပ်ရမည်။အထူးသဖြင့်တက်များစတင်ချီတဲသို့မဟုတ်လုံချင်သည့်နေ့တစ်ပိုင်းနှင့်ဂျပန်ဖက်စစ်များ၏အဆက်အသွယ်စနစ်အလုပ်ကိုဖျက်တော့ပြီးရှိရမည်။၎င်းအပြင်ဖက်စစ်ဂျပန်အားအာယုံတခြားပြောင်းသွားစေရန်စီမံကိန်းများလည်းပြုလုပ်ရမည်မယုံရသောသူများကြံရင်ခဲ့သူများမရှိစေရမယုံရသောသူများကိုဖမ်းအလုံးကိုခေါ်ဆောင်ကာနောက်လုံခြုံသောအခြေအနေမျိုးရောက်ရှိမှ၎င်းတို့အတွက်နောက်တစ်ဆင့်စီမံကိန်းပြုလုပ်ရမည်ကြံရင်ခဲ့သူရှိကသူတို့ကနေတစ်ဆင့်စကားတစ်ဆင့်လာဖြင့်ငါတို့ချီတက်မှုကိုချီးခိုက်စေနိုင်ပါသည်မယုံသူများကိုမဖမ်းမထားကငါတို့ထက်ပြေး၍ငါတို့တည်င်အားရှမ်းသူများအားပေးလိုက်ပြီ။ထိုမှတပါအနီးအနားတွင်တွေ့နိုင်သည့်မြတ်ဂျပန်များကိုဖန်ဆီး၍ဒဇာခါအဖြစ်၎င်း၊သုံးပတ်အဖြစ်၎င်းခေါ်သွားရမည်။ရဲရွာများတွင်ဝါဒဖြန့်ရာတွင်လည်းအသုံးပြုရမည်။ငါတို့တိုင်းသူပြည်သားအချို့အားငါတို့ထကြွရေးကိုတွေ့ဝိုက်၍နှိမ်နင်းရန်ဖက်စစ်များကတက်ဖြတ်မီပြုလာလျင်ငါတို့ထံရှိငါတို့ဖန်ချသောသုံးပတ်များကိုငါတို့ခက်လက်စားကြည့်မည်ဟုတည်လွင့်ကြီးညာရမည်။တို့ရကြည့်ချိုကဲ့သို့ကလက်စားချီသည့်တဘောတက်ပြက်ရမည်အခါမှတပါတုံးပန်းများကိုကောင်းစွာထားရှာရမည်။၎င်းတို့အားအကြံများလှောက်ခိုင်းနိုင်သည်။သို့မဟုတ်အခြေအနေအားလျော်စွာစစ်ပညာသင်တန်းဆရာများအဖြစ်လက်နှင့်မပေးဘဲအသင်အပြခိုင်းနိုင်သည်။တုံးပန်းများကိုနိုင်ငံအခြေချင်းဆက်သွယ်ရဥပဒေ International Law အရမညင်စေရ။ကောင်းမွန်စွာထားမှသာလျှင်ငါတို့ရဲ့စစ်တပ်အခွင့်အရေးများကိုရန်သူကတော်၎င်းကပ္ပကတော်၎င်းအတိမဲ့ပြုမှဖြစ်ပါတယ်။တက်ကြည့်သည့်အခါစစ်နောက်ကျောတွင်တက်စုသို့မဟုတ်တက်စိတ်တစုခြံခဲ့၍ရန်သူ၏အရေးအခြေကိုစောင့်ကြည့်ခိုင်းပြီးတည်င်းကိုတက်ဖွဲ့သို့အပို့ခိုင်းခြင်းရန်သူများလိုက်လံနေကရန်သူလိုက်လာခြင်းကိုနှေးနိုင်သည်များနှေးအောင်အလုပ်ခိုင်းခြင်းလမ်းဖြတ်ချောင်းပြင်အယောင်ဆောင်အမျိုးမျိုးလုပ်အစရှိသည်သို့ဖြစ်ပါတယ်။တမရတဲ့ရင်ကိုအေးအေးဆေးဆေးလုံခြုံလောက်မှ၎င်းနောက်ခံချက်ဖွဲ့ကအမိပြန်လိုက်ရမှာပါ၃စစ်ချီတဲ့ရာတွင်၎င်းတိုက်ခိုက်ရာတွင်၎င်းရက်နာရာနေရာတွင်၎င်းရှင်းနောက်ဝဲရာအချက်ချက်ကာကွယ်နိုင်သည်မြကာကွယ်ရေးအစီအစဉ်များကိုအမြဲတမ်းတတိကြီးစွာနှင့်ပြုလုပ်ဆောင်ရွက်ကြရပါမယ်သုံးမတာလင်းရန်သူများ၏အလစ်ဝင်စီးခြင်းချောင်းပန်းခြင်းတို့ကိုကာကွယ်နိုင်ပါမိသည့်အချိန်အခါမဆိုရန်သူများ၏အဆွဲအသွဲများကိုဖြတ်တောက်ပြခြင်း၎င်းတို့၏အသွားလမ်းများကိုတည်တည်အလျောက်မိမိတို့ကရှောင်နေခြင်း၎င်းတို့လမ်းများပိတ်ဆို့အောင်အမျိုးမျိုးပြုလုပ်ခြင်း၎င်းတို့တည်ယူပို့ဆောင်ရေးတပ်များစနစ်ချမှုများကိုဖြတ်သိမ်းနိုင်သလောက်ဖြတ်၍မိမိတို့အတွက်အသုံးချမယ်တည်နိုင်သမျှပစ္စည်းယူခြင်း၎င်းတို့လက်နက်ခဲယံရိတ်ခါတို့ကိုလှူယူခြင်းဖြတ်စည်းခြင်း၎င်းတို့အတွက်အလုပ်သမားများကိုထွက်ပြေးခိုင်းခြင်းအလုံမလုံနိုင်အောင်စီမံခြင်းအလုံသမမရအောင်စီစဉ်ခြင်း
၎င်းတို့ထံမှရှိသောမြမဆက်ဆရာစီးဆရာအထူးပညာတတ်သူများကိုကိုယ်ပဲပါအောင်သွေးဆောင်ခြင်းသို့မဟုတ်ရင်တိတ်တိတ်ဖမ်း၍ခေါ်ထားခြင်းဂျပန်သရှိုးများကို၎င်းသစ္စာဖောက်သူများကို၎င်းရက်ဆက်စွာတက်ဖြတ်ခြင်းတို့ကိုပြုလုပ်ရမည်။သို့မှတာလီဂျပန်၏စစ်အင်အားမှန်နိုင်များပြုပြည့်၍အလင်းအမြန်ငါတို့ပြည်မှပြေးရမည်။လီငါတို့ဖြတ်တန်းသွားလာသောနေများတလျှောက်တည်းဝါဒများဖြတ်ရနိုင်ဂျပန်၏ကလက်စာတုတ်ပြန်မိရန်ကိုကြိုတင်တတိပီးခြင်း။ဂျပန်များသည်ကြွားများမိရှုခြင်း၊နွားသိမ်း၊ကြက်သိမ်း၊စိတ်သိမ်းလှုပ်ခြင်း၊ချွေးတက်အတင်းခေါ်ခြင်း၊လဲတရာများအစားရှိသည်ရွာနီးကျောက်ဆက်မှလူတွေကိုတာဝန်ပေးခြင်းအဆောက်ခိုင်ပြော်မှ၎င်းတို့အနီးအနားတွင်လမ်းများကြက်သားများဖြည့်ဆည်းခြင်းခံရကရွာသူရွာသားများအားညှိစေခြင်းတက်ပြက်ခြင်းအစားရှိသည့်ပြုလုပ်ခြင်းတို့ကိုအောက်ပါအတိုင်းကာကွယ်ရပါမည်။ကာကြီးနိုင်ငံရေးတွေထကြွတင်ရှားသူများသို့မဟုတ်ရင်တမရော်တို့လိုက်ပါသူများ၏ရက်ရွာသည့်ဆွေမျိုးမိဘသားမယားများကိုတက်နှင့်ခေါ်ဆောင်သွားခြင်းသို့မဟုတ်လုံခြုံရာပို့ခြင်းခါခွေအလက်လုံးနိုင်မိသူများကိုတက်နိုင်တဲ့မြခေါ်ဆောင်သွားခြင်းမခေါ်ဆောင်နိုင်ကဂျပန်များနှင့်ကင်းဝေးရာသို့ဂျပန်လာတိုင်းရှောင်ခိုင်းခြင်းရွာသားများမြို့ရွာများမှလူများကိုလည်းဂျပန်များလာကချက်ပြေးနိုင်တဲ့မြချက်ပြေးနေစေခြင်းကငယ်၎င်းတို့ချင်းချောက်တော်လဲ၎င်းတို့တည်တင်းများကိုငါတို့တည်တင်းများကိုရွာသားများကဘာမှမပေးရန်မထားခဲ့ခြင်းမမဲတည်တင်းများကိုသာပေးစေခြင်းငါတို့ကိုကူညီလိုက်သည်မှာငါတို့ကိုကြောက်ရွံ့တာကူညီကြသည်ဟုပြောဆိုခိုင်းခြင်းကကြီးကျဲရွာကားကွေး၏အဖွဲများဖွဲ့ပြီးခဲ့၍လက်လက်ခဲရန်မိကြောက်ပေးနိုင်ကပေးခဲ့ပြီးကျွဲသိမ်း၊နွားသိမ်း၊စပါသိမ်း၊ချွေးတက်ဆွဲ၊ရွာမီရှို့၊လူရန်ဖန်းအမျိုးသမီးများကိုမတိတ်ကျဲလှုပ်သောဂျပန်များဂျပန်နောက်လိုက်များကိုခုခံခြင်းဘလို့ခုခံရမည်ကိုအတူကောက်သင်ကြားခဲ့ခြင်းဥပမာရက်ဝေးရက်နီကင်းနောက်ချင်းရက်နီရက်ဝေးအရက်တော့များတွင်ကင်းဆောင်ထား၍ရွာများရှိသောကင်းနှင့်ဆက်သွဲအကြောင်းကြားခြင်းကာကွယ်ရန်ပြေးပုံရန်စီစဉ်ခြင်းမြေကရုတ်တူးမြောင်းများတူးခြင်းစစ်မြေပြင်လုပ်ငန်းအခြေခံများတနက်ပြစ်နီအစရှိတာတွေပဲဖြစ်ပါတယ်ဒီကာကွယ်ရေးအဖွဲ့များသည်ငါတို့ပျောက်ကြားချက်များကိုအချက်ပါနည်းများဖြင့်ကူညီခြင်းတည်တင်းပေးခြင်းအစအစာလက်နက်ခဲရန်ငွေကြေးစုစည်းခြင်းကျဲသူတရားလမ်းများဖြည့်စည်ခြင်းအစရှိတဲ့အနောက်ရှက်များအလုပ်တွေလုပ်ခြင်းဂျပန်နေငယ်လာသမျှကိုချောင်းပြီးဖမ်းနိုင်ကဖမ်း၍ငါတို့ထံပို့နိုင်ကပို့စီခြင်းမပို့နိုင်က၎င်းတို့တွေထားကကောင်းမွန်စွာကြွေမွေးထားရှိပြီးလေရဲရွာကိုဂျပန်တပ်များကမိရှုခြင်းလူဖမ်းခြင်းတပ်ဖြတ်ခြင်းမိမများကိုမတိတ်ကျခြင်းတို့ကိုလည်းခလက်စားချေသည့်တဲ့ဘောတပ်ဖြတ်၍မြင်နိုင်သည့်နေရာများတွင်စကား၍ပြတ်ထားခြင်းစသည်သို့ပြုတ်လောက်ရာမာထားခဲ့ပြပါတယ်။ငါဂျပန်ဖက်စစ်များသည့်အောက်ပါချုပ်ချည်ရင်များကာကွယ်စနစ်များတုံ့ပြန်မိ။ကာကြီးလမ်းအသွာလာချုပ်ချည်ခြင်းအချက်ကျသောနေရာတွင်အဆောက်ထား၍လမ်းသွာလမ်းလာများကိုကြည့်ရှုစေခြင်းဤကဲ့သို့ချုပ်ချည်ချက်ကိုအခြားလမ်းများရှာဖွေသွားလာခြင်းအဖြစ်၎င်းအယောင်ဆောင်အမျိုးမျိုးဖြစ်၎င်းစိတ်ကူးညံသုံး၍ငါတို့ကပြန်လည်ကာကွယ်ရပါမည်။နေဝင်မိငိမ်ဥပဒေထုတ်ခြင်းမာရှယ်လောထုတ်ခြင်းစေအိမ်မူစသည်ဖြင့်၎င်းတို့၏တရှိုးအဖွဲ့ကြီးကိုစက်မှတ်အုပ်ချုပ်ခြင်း၊ဒုတိယအလုံးအိမ်နေခီးသွားလက်မှတ်များစောင့်ထားစေခြင်း၊စစ်လုပ်ကြင်းနေပေတွင်တက္ကမမကိုသာဖွင့်ထားခိုင်းစေခြင်း။ထုတ်ပြန်ကြေညာချက်အခါကငါတို့၏အလုံးနေခြင်းဖြစ်သောဤကတဲ့ချက်တွေကိုအရင်ကြောက်ပြီးဘာမှမလုပ်ရင်မနေရ။နေဝင်မိချင်းမာရှယ်လောအုတ်ချုပ်စီမံပုံများကိုခန္ဓာသေးချစွာစုံစမ်း၍သူတို့အားပြော့ရန်ထွန်ရင်းရအချက်များကိုကိုက်တွင်သုံးသပ်ရပါမည်။ဥပမာထိုညမှာဆိုလို့ရှိရင်မိသူမအပြင်းမထွက်ရ၊ဘိုက်စကယ်မစီးရ၊လူ၅ယောက်ထက်ပို၍မစုဝေးရစသဖြင့်အမိတ်ထုတ်ပေးမည်။သို့သောထိုအမိတ်အတိုင်းဆောင်ရွက်နိုင်ရန်နေရာတကာမှာစစ်သားသို့မဟုတ်ရင်ရဲဆောင်များမထားနိုင်။ခြားပင်ခြားတော်လဲခြားသောစစ်သားရဲသားတိုင်းမကျင်လင်။အလုံးမကျင်ဘူး။ထို့ကြောင့်အရင်ကြောက်စရာမလိုပြီ။လူတွေအလုံးအိမ်နေခီးသွားလက်မဲ့ဆောင်ထားစီခြင်းကိုရဲသူများထိရောက်စွာလုံနိုင်မီမဟုတ်။
အကယ်၍၎င်းတို့လောက်ကရှုပ်ထွေးသွားအောင်အမျိုးမျိုးကြံဖန်ဖြစ်ရပါမည်။စိန်မှုစနစ်အရရွာတရွာလင်းလူသစ်တိုးလေတကြီးတိုင်ကြခြင်းတကြီးကနေတစဉ်ဂျပန်တို့တိုင်တန်းခြင်းမရှိရအောင်လူတို့၏အကြီးညူရအောင်လုပ်ခြင်းသူတို့နှင့်စိန်မှုများငါတို့လူဖြစ်အောင်လုပ်ခြင်းမလုပ်သူများကိုချိန်ချောက်တတ်ဖြတ်ခြင်းသင်ဆိုင်ရာမြို့များကဂျပန်ရှိရာတော်လန်းမှာစခန်းများမှစောင့်နေ၍ဂျပန်တို့ကိုတည်င်းပို့မိသူများကိုချောင်းဖန်းတက်ဖြတ်ခြင်းအစရှိသည့်အဖြစ်ပြန်လည်ကာကွယ်ရမည်ဖြစ်ပါသည်။ဂျပန်၏နေပယ်တွင်မှအိတ်ဆိုင်ညတွင်ဒကာမကိုဖွင့်ကာပတင်းပေါက်များကိုပိတ်ထားဆိုတော်လဲမလိုက်နာပဲပတင်းပေါက်ကနေများနေ၍ပြောက်အိုဖောက်လက်ပြပုံတနက်ပြပြဟိုးကလေးကစူးစူးညံ့ညံ့ဖြစ်အောင်လုပ်ကျဲရွာလမ်းများတွင်ဆောက်ရှောက်နေသောရန်သူကဲလက်များကိုဖမ်းသတ်အဆရှိသည့်အဖြစ်ကာကွယ်နိုင်ပါသည်။ရဲဌာနများအရက်သားများ၏တနက်ကြားလမ်းများကိုဂျပန်စစ်ရဲတို့ကသိမ်းယူမှာပါ။ဤကဲ့သို့မဖြစ်ရန်အတွက်ငါတို့ကလက်ဦးပြည့်ရပါမည်။နိုင်ငံရေးတကြွသူများလူငယ်များကိုဖမ်းခြင်းဖမ်းပစီဂျပန်စစ်ပလိတ်ကဘယ်သူတွေကိုဖမ်းမည်ဆိုတာကိုတီအောင်ကျူးစွာရေးစိုးရရသူများကိုကြိုတင်အချိန်မီလုပ်ငန်းထိခိုက်စေမီအချက်များကိုရှောင်၍တတိပီနိုးစောပုံအောင်စေပါလေ။ဥပမာငါတို့တမီသောနေ့တွင်လမီသောနေရာ၌ထပြီးစူကြပါစို့။ထိုနေ့ထိုရက်တွင်ပမီသောအရက်တွင်မကင်းညာလူတွေကိုကကြီးကကြီးတာဝန်ခံကတွားရောက်ပြောကြပြီးဘယ်နေရာမှာဘယ်လိုစီစဉ်ထားရတာလဲ။၎င်းနေရာတွေကိုသွားကြပါ။တို့မဟုတ်ရင်ကျွန်ုပ်တို့ဘာလုပ်ပြီးခမည်းတော်ရှောင်ကြပါလို့တခွန်းတည်းလောက်ပြောပြနိုင်ပါတယ်။ဤကဲ့သို့ဆိုလို့ရှင်လုပ်ငန်းကိုလည်းမထိခိုက်ဖန်စီခံရမယ့်လူများပါလေအချိန်ရပေးပါသည်။ချလင်းချခြင်းမှာပင်ရန်သူကချက်ချင်းသိမိမဟုတ်။တင့်အောင်တီတာဖန်စီခြင်းကိစ္စကတိုက်ခိုက်ခြင်းကိစ္စတဲ့ပို၍ဂရုစိုက်ရတယ်။၎င်းအပြင်အကုန်လုံးကလည်းတပြိုင်တည်းမဖမ်းနိုင်။ချရန်သူများအသုံးပြုမည်ဖြစ်သောအခြားသောနီးပရိယများမှငွေဆက်ကူအမြောက်များထုတ်ခြင်းအားဖြင့်၎င်းအတင်းမရောမနေရဆိုပြီးအယောင်ခိုင်းခြင်းဖြင့်၎င်းပစ္စည်းများသိမ်းခြင်းဖြင့်၎င်းတခြားဖြစ်စီရသောနေရာဖြင့်၎င်းငါတို့အတွက်အစာရေစာများနေများရှိ၆ပန်းရဲစားစာများကိုမကုံကုံအောင်လှုပ်ပြီးမည်ဤကဲ့သို့ပရိယကိုငါတို့ရွာသူရွာသားများအားအစာအစာကျွေးနွားပစ္စည်းများကိုဂျပန်နဲ့အပါမခံနဲ့ဖွက်ထားကြအစရှိသဖြင့်ဝါဒဖြင့်ရဲရွာကာကွယ်ရေးအဖွဲ့များနဲ့တခြားအဖွဲ့များကစီမံဆောင်ရွက်စီရမယ်။တခြားရန်သူဤနှိပရိယမှာငါတို့အဆက်အသွယ်လမ်းကြောင်းများကိုဖျက်တောက်ရစူးစားခြင်းငါတို့အားဝိုင်းထားခြင်းတို့ကိုစူးစားရမည်။သို့သောငါတို့စင်မီစစ်ပွဲမှာပျောက်ကြားစေသို့မဟုတ်ပရိယစစ်ဖြစ်ရာတို့စေရွေးချက်မှာရန်သူကိုအနောက်ရှက်ပေးနိုင်သမျှပေးပြီးအမဲ့ချွေချွေယူရန်ပင်ဖြစ်ပါတယ်။အပြတ်သက်တိုက်ရန်မဟုတ်ထို့ကြောင့်ဤကဲ့သို့စစ်မျိုးမိသည့်အင်မတန်လက်နက်အင်အားကောင်း၍ခင့်မိသောစစ်တပ်ခင့်မိသောစစ်တပ်များတိုက်တယ်လို့စစ်မျက်နှာကြီးများဖွင့်၍ပြန်တိုက်ခြင်းမဟုတ်ပဲတယောက်ကြများ၏စစ်မျက်နှာအတဲကြမရှိပြောင်းလဲနေရမည်။ထို့ကြောင့်ငါတို့အားဝိုင်း၍ချရန်ရန်သူအမြဲတမ်းမတက်နိုင်ထို့မှတပါငါတို့သည်လူတို့ကြီးအကူအညီကိုရရှိနေပါကဘယ်လိုအဝိုင်းခံရခံရလူတို့ရဲ့အကူအညီဖြင့်လွတ်ထွက်နိုင်နေအစာရေစာများကိုရရှိနိုင်ပါတယ်အခြားရန်သူရဲ့နိပရိယများမှာငါတို့စိတ်တက်ချောက်ချအောင်တည်င်းအမျိုးမျိုးလွင့်ခြင်းဥပမာငါတို့လူကြီးအချင်းချင်းမတက်ဟူရလကောင်းငါတို့အကြက်အစီများသူတို့အကုန်တိပြီးဟူရလကောင်းပင်နီယာမှာဗမာစစ်တပ်တွေဘာတွေဖြစ်သွားတယ်အဆရှိသည့်အဖြစ်ပြုလုပ်ပြီးမိဤကစစ်ထုံးစံပင်ဖြစ်ပါတယ်ငါတို့ကလည်းရဲသူများစိတ်တက်ချောက်ချအောင်မဟုတ်တဲ့များလွှင့်ရမယ်သို့သောငါတို့တက်ဖို့အကျက်တက်သားတို့သည်စစ်စစ်တုံတရားရှိကတည်င်းအမျိုးမျိုးကြတိုင်းနားရောက်ပါရောက်မရှိပဲစိတ်မချောက်ချပဲမိမိအလုပ်ကိုတွင်းကျင်အောင်လုပ်ရမယ်အကေကာရုနဲ့အလံဝေးအဆက်ပြတ်နေသည့်အခါတရင်မျိုးမျိုးကြားရနေရရင်လဲငါတို့နဲ့အဆက်ရအောင်ကြိုးစားခြင်းဤအတွင်မိမိနေရာကိုမိမိတို့အစွမ်းရှိသလောက်စီမံဆောင်ရွက်နေခြင်းတို့ကို
စိတ်မပြတ်လက်မပြတ်ဆောင်ရွက်ကြရမည်။ရဲသူများသည်မဟုတ်သည့်လူများငါတို့ထဲထည့်၍ငါတို့ခြေလှမ်းမအောင်စူးစားပေးမှာပါ။ဥပမာလူတွေအရန်သက်ဖန်ကျူးကျူးလွန်လွန်အပြုတ်မှုမျိုးလှုပ်ပစ္စည်းတွေအရန်သိမ့်ခြင်းငါတို့အချဲလက်ပေးလက်ယူများခေစားလာအောင်လုပ်ခြင်းလူအများနှင့်ဆက်ဆံမှုများတွင်ကိုယ်ယိုကာယဖြစ်အောင်ငါတို့စစ်သားများအရက်သားများနဲ့တဏီတလဲမတက်အောင်တိုက်ပီးခြင်းရှုပ်ပီးခြင်းအလလုံးမရအောင်အနောက်ရှက်များဘလူတဲ့အလုံမျိုးတွင်ချွင်ပီးခြင်းငါတို့အလုံမလုံနိုင်အောင်စီမံခြင်းဥပမာ1938-39ခုနှစ်တပိတ်အရေးများတွင်ချမင်းကျွေးသည့်ကိစ္စခက်ခဲအောင်ဘာမှမထိရောက်သောအလုံယုံများအလုံသမားများကိုရဲအဖွဲ့ကမြောက်ပြီး၍တမင်တပိတ်မောက်ခိုင်းခြင်းတို့တတိပြုငါတို့ရှုပ်ထွေးနေပြီငေးမောနေအောင်ပြုတ်လုခြင်းတို့ကိုလုပ်ပေးမည်ဤနီပရိယေကိုကာကွယ်ရန်ကငါတို့ထုတ်သောပြီးသူတက်မလို့ဆိုသည့်စာတမ်းနဲ့အညီရုံအလုံးများနဲ့ပတ်သက်၍ညို့ကြားချက်တွေကိုသဘောပေါက်အောင်လေ့လာကြရပါမည်ခုနှစ်ငါတို့ဒီဂျပန်အန်နီယေကိုတာမကတခြားအန်နီယေနီပရိယေများကိုလည်းဂယ်ယူပြရပါမည်မြမပြည်တွင်ရှိလူမျိုးအချင်းချင်းဘာသာချင်းချင်းအထီးကရုပ်ဖြစ်အောင်တိုက်ပေးခြင်းကျင်းမြောက်သောလူမျိုး၏ဝါဒတွင်ပေခြင်းအောက်ကြနောက်ကြဖြစ်နေသောငါတို့လူမျိုးများ၏စိတ်ဤစိတ်ချဝါဒကိုမြင့်လာအောင်မဟုတ်ပဲနှိမ့်လာအောင်ကြိုးစားခြင်းဥပမာရှင်ပီစနစ်ပါတီထောင်ခြင်းတိုက်တပေါင်းစနစ်ထွင်ခြင်းအစရှိသူဖြစ်ပါသည်ဤကဲ့သို့တက်များက၎င်းတိုက်သူပြည်သားများက၎င်းနားမယောင်စီရင်ငါတို့သည်မမှန်ကန်သောဝါဒများဖြစ်ခြင်းရုပ်တဘောရုပ်အမည်ကိုသွင်ပေးခြင်းဥပမာလူများ၏နေစဉ်နှင့်အမျှပြဿနာများကိုငါတို့ကကြကြမမတ်စောင့်ရဲ့ပြီးကငါတို့အကြည်ညိုကိုတစ်ဆင့်တဲ့တစ်ဆင့်ကြားလာအောင်တော်လကောင်းထိုသူတို့၏နေစဉ်ပြဿနာများကိုရုပ်ဝါဒအထင်အမြင်လာအောင်တော်လကောင်းပြုလုပ်ပေးရပါမည်ငါတို့အချင်းချင်းကွဲအောင်တုတ်မီရှုတ်မီမလုပ်ပေးခြင်းတုတ်မီရှုတ်မီလုပ်ပေးခြင်းငါတို့ကိုအာနာရှိသူများကနေနေအောင်တုတ်ပေးခြင်းမဟုတ်တဲ့ရင်ပြခြင်းအချောင်းသမားများကဤအမျိုးမျိုးစူးစားခြင်းစူးစားပေးပါမည်ထို့ကြောင့်ဤသို့အဖြစ်မျိုးမရအောင်ငါတို့လူတို့စီယုံနိုင်သည်မြစီယုံလက်နဲ့ဆွေးကင်နိုင်သည်မြဆွေးကင်ရပါမည်ထို့လူတို့အစီယုံများကိုခေါင်းဆောင်နိုင်သည့်သူများရှိခြင်း၎င်းရှိလာအောင်လေ့ကျင့်ပေးခြင်းလက်နဲ့ဆုခြင်းစည်းကမ်းရှိခြင်းတို့အဖြစ်ကာကွယ်ပေးရပါမည်ရှစ်လူမျိုးအချင်းချင်းဘာသာချင်းချင်းကွဲပြားမှုမရှိအောင်ကြိုးစားရပါမယ်။လူမျိုးရင်းနဲ့ပတ်သက်သောပြဿနာများအလုံးနားလည်ရမယ်။ဂျပန်စစ်တပ်အိန္ဒိယအမျိုးသားစစ်တပ်မဟာမိတ်စစ်တပ်များအလုံးမှတပ်သားများအားငါတို့နဲ့တစိုက်တသွေးသေးဖြစ်အောင်ကြိုးစားရမယ်။ဥပမာဂျပန်စစ်သားတယောက်လမ်းကျွေးရင်စီးကရက်ပေးခြင်းအစာပေးခြင်း၎င်းအားစစ်မတိုက်ခြင်းစိတ်တွင်ပေးခြင်းသူတို့ရဲ့အထက်လူကြီးများနဲ့တိုက်ပေးခြင်းကိုတွင်ပြခြင်းပဲဖြစ်ပါတယ်။၎င်းပြင်စာရွက်စာတမ်းများ၏၎င်းတို့ရဲ့လက်ချက်တွေဝင်ငှားရပါမည်။မဟာမိတ်တပ်များဝင်လာဒီနေ့တပြိုင်နက်ငါတို့သည်သွေးစည်းချားနိုင်ပါကအရိုတိုက်ပြည်ကနှိမ်နှင်းကျင်သည့်အုပ်စုများထဲရှေးရခိုင်ကလေးကတော်လန်ပေးခဲ့ပါတယ်။ငါတို့သည်သွေးစည်းချားနိုင်ပါကငါတို့တိုက်ပြည်အားနှိမ်နှင်းကျင်သောအုပ်စုသူများအားအဲ့ဒီစစ်တပ်ကပါတော်လန်ပေးရသည်။အစိုးရရရှိအရာဟောင်းများကိုတွေ့က၎င်းတို့ဟာအတုံးချက်တရမည်ငါတို့အားကူညီသူများကိုကြက်ရွာအုပ်ချုပ်ရေးတွင်ချိုးသားသူဖြစ်လေငါတို့ဤအမှုဆောင်အရာရှိဖြစ်စေအောက်ကထသူဖြစ်လေငါတို့၏အတိုင်းပင်ခံလူကြီးဖြင့်ခံနိုင်ပါれကြားနေသူများကိုငါတို့ကအချိုက်အလျောက်ဂုံမွှော့စေပဲချီးမြှင့်ရမည်ထော်လောကလန်လောက်သောရရှိကြီးများကိုဖန်ဆီးရမည်ဥပမာမလုံနိုင်ရင်အချိန်မတော်၎င်းတို့အိမ်သွားဖမ်းပြီးတုတ်တင်ပြရမယ်။သုံးမသားငါတို့အားကံလကလှုပ်လို့သောအရာရှိကြီးများကိုလမ်း၍ငါတို့အားကူညီပေးပြီးစော်ဝါလေပိုင်ရှင်စတော်လူတန်းစားများကိုလည်းဤသဘောအတိုင်းဆက်ဆံကြရမယ်။ငါတို့အမားမရှိစေရန်နှင့်၎င်းတို့အထက်မှငါတို့နေနေစရာရှိကအရာရှိဟူ၍၎င်းမြေပိုင်ရှင်ဟူ၍၎င်းသဘောမချပင်တိုင်းပြည်သစ္စာဖောက်သမားများနှင့်ဆုံးမနေနေရပါမယ်။ကိုငါတို့ရဲ့စစ်ပရိယေကအကြံအာဖြင့်အောက်ပါအတိုင်းပင်ဖြစ်ပါတယ်။ကကြီးဂ
ဂျပန်အတွက်အလုပ်သမားများနည်းနည်းယူထွက်ပြေးခိုင်သို့မဟုတ်ကြုံလန်ခံရမည်ခခွေနေသူနေသားများအားအစားအစာသင်ယူပို့ဆောင်ရင်ရင်ယထာလေးသမာလေးအဲ့ဒါတွေကိုဖွင့်ထားနိုင်ရမည်၎င်းတို့အားရန်သူများရဲ့လမ်းသွားလမ်းလာအဆက်အသွယ်များဖြတ်တောက်ပိတ်ဆို့ခံရမည်ဂျပန်ကလမ်းအထိန်အမှတ်များလှုပ်ထားသမျှဖြစ်ပြရမည်အကူပညာတက်များရဲအဖွဲ့ခေဟိုးတက်များကိုငါတို့သွေးဆောင်ခေါ်ယူရတယ်ဂါဒီငါတို့စက်ကျင်မဲ့လှုပ်သူမဲ့သမျှစင်ရင်ကိုယူ၍ငါတို့လှုပ်ကြင်ရင်စလင်းစကျင်ဖန်ထားခြင်းကိုပြုလုပ်ရတယ်ငါဂျပန်ရင်လက်လက်ခေရန်မီးကြောက်ယုံဂျက်မီးယုံစာဒီလက်လက်ကိုင်အစားရှိသောစစ်နဲ့ဆိုင်သောလုပ်ငန်းများကိုငါတို့မသိမ့်ပိုင်ဖြည့်ဆည်းနိုင်ကဖြည့်ဆည်းနိုင်ရမည်စလုံးတိုင်းသူပြည်သားအပေါင်းတို့အားချွေးတက်ဆွဲခြင်းပြည့်စည်အရန်သိမ့်ခြင်းစသည်တို့ကိုလက်နဲ့ကိုင်ခုခံစေရမည်စလင်ငါတို့တက်များသည်ထက်ကြွသည်နေသည်ပြိုင်နှင့်အနီအနားရှိဂျပန်များကိုဖမ်းလက်နဲ့ရုံများကိုစီးယူနိုက်တက်ယူမယူနိုက်တက်ဖြစ်ခင်ရန်သူအဆက်အသွယ်တဲ့အားလုံးဖြင့်အပြက်အသက်တိုက်ပွဲများရှောင်ပြီးရန်သူကိုအနောက်ရှက်ပေးနိုင်သည်မပေးရမည်။တိမ့်နေသည့်နေကိုတိမ့်နိုင်သည်မအချိန်တော်တွင်တိမ့်ပိုက်ရပါမည်။စကွယ်ငါတို့တက်များ၏အလက်နှင့်များကိုငါတို့အမိတ်မရှိဘဲတင်စီချရန်အာနာရှိသူတို့ကကြိုးစားလင်အသိအစီမခံဘဲရှောင်နေကြရမည်။တက်မှုများသည်တော်လည်း၏တူသဘောထားကိုကောင်းစွာလေ့လာကြရမည်။စမည်စွေငါတို့တက်ချင်းချင်းအစဲအသွဲမပြည့်စီရ။တုံးမတာလေးရန်သူကငါတို့အားတူးစီတူးစီဖိတိုက်ချင်းကိုငါတို့ရှောင်ရှားနိုင်ပြီ။တူးအဝိုင်းခံရင်တူးကကူညီရပါမယ်။ညတိုင်းသူပြည်သားတို့ဤအစက်မပြတ်ပဲဂုံတူးကြီးတက်မရောပြည်သူတက်မရောဟူသောသဘောကိုငါတို့တက်ပူတက်တက်ချက်တက်သားအတိုင်းသဘောပေါက်စီရမယ်။အောင်စံစေဝင်ကြီးနဲ့စေတနာပတိမြမတက်မရောတမတ်ချာသောစစ်တိုင်များသို့ဗမတက်မရောတက်ဖွဲ့များချီတဲ့သွားရေးရေကူစီရနဲ့ဂျပန်စစ်ဌာနဖြစ်စီခန့်ထားနိုင်သည်ငါတို့အားကူညီတော်လဲမယိုးသားချက်ကိုလက်စားရန်အတွက်အောက်ပါစစ်မိတ်ကိုဗိုလ်ချုပ်အောင်ဆန်းကထုတ်ပြန်ခဲ့ပါသည်စစ်တောင်းဖြတ်ရန်အမိတ်အထက်မြမပြည်တိုင်းမူဗိုလ်ဘကျူးသည်အထက်မြမပြည်တက်များကိုအုပ်ချုပ်ကဂျပန်တက်မရောနဲ့အတူစစ်ကြောင်ဖွင့်ရမယ်။ရှစ်တန်းစစ်ဌာနချုပ်စစ်ကြောင်ကိုဘုံမူကြီးဇေယဦးစီ၍စစ်ဌာနချုပ်ရှုံးအဖွဲ့နှင့်စစ်ဝန်ကြီးရုံးအဖွဲ့အားလုံးစုပေါင်း၍တရက်မှမင်းတုံးစခန်းသို့ချီတက်ရမည်။တိုင်းအမတ်ကျင့်ဘုံမူမမောဦးစီ၍ဒါယဝတီပေါင်းတီစစ်ကြောင်ကိုချီတက်ရမည်။ခြေလင်းတက်ရင်လေးသည်တိုင်းအမတ်တဲ့နဲ့အကျူပူပေါင်းကလိုက်ပါကြည့်တဲ့တိုက်ခိုင်းရမည်။တိုင်းအမတ်နဲ့စစ်ကြောင်းကိုဘုံမူကြီးနေဝင်းဦးစီ၍ဖျားပုံမြဝကျုံးပေါ်စစ်ကြောင်းကိုကြည့်တဲ့ရမည်။တိုင်းအမတ်သုံးစစ်ကြောင်းကိုဘုံမူကြီးစောကြတို့ဦးစီ၍မဦးပင်မြဝကျုံးပေါ်ဒေသတို့ကြည့်တဲ့ရမည်။ဘုံမူကြီးလက်ရသည်တိုင်းအမတ်နဲ့သုံးဆက်သွင်းရေးစီမံရေးဦးစီဆောင်ရွက်ရမည်။တိုင်းအမတ်လေးစစ်ကြောင်းကိုဘုံမူကျော်စောဦးစီ၍ပကိုးစခန်းမှရန်သူကိုခုခံတိုက်ခိုက်ရန်အသင့်စီစဉ်ချရမည်။တိုင်းအမတ်ငါစစ်ကြောင်းကိုပိုကြီးတင်ထွန်ဦးစီ၍တင်းနှင်းသာရီတိုင်းဒဝဲစစ်ကြောင်းကိုချီတက်ရမည်။တိုင်းအမတ်၆စစ်ကြောင်းကိုဘုံမူရဲထွန်ဦးစီ၍ရထားလဲတလျှောက်ပြေးမနာမိထီလာလဲကြောင်းတို့ချီတက်ရမည်။တိုင်းအမတ်၇စစ်ကြောင်းကိုဘုံမူအောင်ဦးစီ၍တရရမသည်မင်းဘူးစစ်တောင်းတိုင်အောင်တာဝန်ခံအုပ်ချုပ်တိုက်ခိုက်ရန်ကြိတ်တက်ရမည်။စေတနာပတိကရှစ်တန်းစစ်ဌာနချုပ်နဲ့အတူမင်းတုံဖက်သူလိုက်ပါကြိတ်တက်တိုက်ခိုက်မည်။တက်မရောတစ်ခုလုံးကိုအထူးစက်သားများစီလွတ်ကစစ်စီကိစ္စဝဝကိုစီစဉ်မည်။အောင်စံစေဝင်ကြီးနှင့်စေတနာပတိဗမာတက်မရောစေတနာပတိတာဝန်ခိတ္တပေးအပ်ခြင်းဗမာတမရစစ်ဌာနချုပ်နေဆွဲ3ရက်9လ45အချိန်16နိုင်မိတ်ထူအမတ်14အုပ်ချုပ်မှုအမိတ်အမတ်28တဲ့ကျွန်ုပ်တို့မဟာမိတ်တို့နဲ့စကားပြောဆိုရန်မြမနိုင်ငံမှထွက်ခွာသွားတဲ့အစဉ်
စေတနာပတိအဖြစ်ဘိုမှုဖိုးကွန်ကစောင့်ရွက်၍မြမကျမတော်ကိုအုပ်ချုပ်ရမည်။၂ဒုတိယစေတနာပတိအဖြစ်ဘိုမှုအောင်ကြီးနှင့်ဒုစစ်ဦးစီးမှုအဖြစ်ဘိုမှုပဟန်ကစောင့်ရွက်လိမ့်မည်။၃၎င်းအမိတ်ကိုထုတ်ပြန်သည့်အချိန်မှစ၍အတီးပြုသည်။ပုံအောင်စံစေတနာပတိဗမာကျမတော်ဖက်စစ်တော်လည်းတမိုင်မြန်မာနိုင်ငံသည်နှစ်ပေါင်းများစွာဗြိတိရှားတို့၏အုပ်ဆိုးခြင်းလက်အောက်တွင်နေခဲ့ရသည်မှာတခြား940ခုနှစ်ဦးထိုင်အောင်ပင်ဖြစ်လေပါသည်။ဗြိတိန်နှင့်ပစ်သစ်တို့က1939ခုနှစ်တွင်ဂျာမနီအားစစ်ကြေးညာသောအခါ၌မြန်မာပြည်သည်လည်းမဟာမိတ်ဘက်တော်သားနိုင်ငံတစ်ခုအဖြစ်ဗြိတိရှ်ဘုရင်ခန့်ကလွတ်တော်နေရ၏ဆန္ဒမယူဘဲကြီးညာခဲ့လေပါသည်။ထို့အချိန်ကအိန္ဒိယအမျိုးသားကွန်ဂရက်ကဗြိတိရှ်အစိုးရ၏စစ်တပ်နှင့်ပတ်သက်သောရွေးချယ်နေဝါကြကိုပြတ်ပြတ်သားသားရှင်းပြရန်တောင်းဆိုခဲ့လျာမြန်မာပြည်ကလည်းထိုနည်းတူစွာတောင်းဆိုခဲ့လေပါသည်။အကျွန်ုပ်မှထိုအစဉ်ခါကတခင်ပါတီကိုခေါ်လေရှိကြသောကျုပ်ပမာစီယုံကြီးတွင်ဝင်ရောက်လဲရှိရာဒုတိယကမ္ဘာစစ်စတင်ဖြစ်ပွားချိန်၌ကျွန်ုပ်သည်ကျုပ်ပမာအစီအယုံ၌ဌာနချုပ်အတွေ့အထွေအတွင်မူဖြစ်နေလေပါသည်မြန်မာပြည်တွင်အချိန်ဤကမ္ဘာအခြေအနေများကိုလေ့လာသုံးသပ်ကြည့်ပြီးနောက်ကျွန်ုပ်တို့သည်မြန်မာပြည်ဤကျုံပေါ်မှာလွတ်မြောက်ရေးကိုကြီးကဲတဲ့လူလာသူပုဂ္ဂိုလ်ပေါင်းစုံပါတီပေါင်းစုံစုပေါင်းပါဝင်သည့်ဗမာချွေရဲ့ဂိုင်းကြီးကိုဖွဲ့စည်းတည်ထောင်ရန်ဆုံးဖြတ်ခဲ့ကြလေပါတယ်ကျွန်ုပ်မှာအစူပါချွေရက်ဂိုင်းကြီးရဲ့အထွေထွေအတွင်းမှုအဖြစ်လဲဆောင်ရွက်ခဲ့ရပေးပါတယ်ဗမာချွေရက်ဂိုင်းရွေးချက်မှာဒီမိုကရေစီနဲ့လွတ်လပ်ရေးပင်ဖြစ်၍ဤတိမ်ပြည်ဤစစ်မဲ့တိုက်ခိုက်ရခြင်းရွေးချက်နဲ့တွင်ညီလက်ရှိပါတယ်ထို့ကြောင့်ကျွန်ုပ်တို့ကဗြိတိရှ်တို့နဲ့လက်တွဲ၍ဒီမိုကရေစီနဲ့လွတ်လပ်ရေးအတွက်စစ်ပွဲတွေဝင်ရောက်အားပေးရန်ဝန်မလေးပါတို့တော့ဒီမိုကရေစီနဲ့လွတ်လပ်ရေးကိုအပြောအသာမဟုတ်အလုပ်တွင်လည်းလက်တွေ့ပြသရင်လိုပါတယ်။ထို့ကြောင့်ဒီမိုကရေစီလွတ်လပ်ရေးကြီးညာမှုကိုကျွန်ုပ်တို့မြန်မာနိုင်ငံအဖို့လည်းအကြုံးဝင်ကြောင်းကြီးညာကတိပြုပါတယ်။ဒါမှကမ္ဘာစစ်ပွဲသို့ကျွန်ုပ်တို့ဝင်ရောက်ရေးမှာအတိတ်ပဲပြည့်စုံမှစသဖြင့်တောင်းဆိုခဲ့လေပါတယ်။ထို့ပြင်ကျွန်ုပ်တို့မြန်မာနိုင်ငံ၏အကြုံးအချအာဏာပိုင်နိုင်ငံအဖြစ်အခြေခံအုပ်ချုပ်ပုံစီမင်းဥပဒေရေးဆွဲရန်တိုင်းပြည်ပြည်ပြည်လွတ်တော်ကိုလည်းဖွဲ့စည်းပြီးရန်တောင်းဆိုခဲ့ပါသည်တည်းထို့အစဉ်အခါကမြန်မာနိုင်ငံသားမကအိန္ဒိယပြည်လွတ်တော်များကအထက်ပါတောင်းဆိုချက်များအတိုင်းအစိုးတင်းသွင်းဆုံးဖြတ်ခဲ့လေပါသည်သို့သောဗြိတိရှ်ချုပ်ကကျွန်ုပ်တို့၏တောင်းဆိုချက်ဆန္ဒပြချက်များကိုလုံးဝအရေးမယူဂရုမစိုက်ခဲ့ပါဘူးသို့ဖြစ်လျာကျွန်ုပ်တို့အဖို့တွင်ဥရောပ၌စတင်ဖြစ်ပွားနေသောစစ်ပွဲကြီးမှာအရေးရှင်နှဲချက်သမားအုပ်စုကြီးနှင့်စုအချင်းချင်းဗိုလ်လူနေကြသောစစ်ပွဲတစ်ခုဟူ၍သာယူဆကြရပါတော့တယ်။ဤအကြောင်းကြောင့်ပင်ကျွန်ုပ်တို့သည်နှဲချက်ဆက်ကျင်ရေးနှင့်နှဲချက်စစ်ပွဲဆန့်ကျင်ရေးလှုပ်ဆောင်မှုလှုပ်ရှားခြင်းတရက်ကိုအတိအလင်းစီယုံဆောင်ရွက်ခဲ့ကြလေပါတယ်။သို့သောကျွန်ုပ်တို့၏လုပ်ငန်းများမစတင်ခင်ကဗြိတိရှ်အစိုးရ၏မြမပြည်ကာကွယ်ရေးတစ်ချက်လွတ်အမိတ်ကြီးတစ်ရက်ထွက်လာခဲ့ပါလေ၎င်းအမိတ်ကချိုးခေမြမပြည်၌အနည်းငယ်မျှသာရှိသောပြည်သူလူထု၏ဒီမိုကရေစီလွတ်လပ်မှုအခွင့်အရေးကလေးများကိုလုံးဝပတ်ပြောက်ဖျက်ဆီးစေသည့်ဥပဒေတရက်ပဲဖြစ်ပါလေဒုတိယကမ္ဘာစစ်ကြီးဖြစ်ပွားစဉ်နှင့်စစ်ပြီးခေတ်ကြမှာပဲမြမနိုင်ငံသို့ပထမကြိမ်ရောက်ပူကြသောအနောက်နိုင်ငံသားများအဖို့ကျွန်ုပ်တို့အားဗြိတိရှ်အစိုးရကစစ်ကြိုခစ်တွင်မိတို့မိပုံစုံမအုပ်ချုပ်ခဲ့သည်ကိုကောင်းစွာသိရှိခြင်းမှသိရှိကြပြီ။ထို့ကြောင့်၎င်းကိစ္စနှင့်ပတ်သက်၍ရာဇဝင်နောက်ကျောင်းကိုအတုံအသင့်ပြည့်စုံစွာကျွန်ုပ်တို့ကပြန်လည်ဖော်ထုတ်ပြင်ပြလိုက်ရပြန်ပါသည်။မြန်မာနိုင်ငံအားဗြိတိရှ်နေချက်စနစ်ကအင်္ဂလိပ်မြန်မာစစ်ပွဲ၃ပွဲ1823 18521885ဖြင့်တိုက်ခိုက်အနိုင်ယူပြီးအုပ်စုခဲ့လီပါတယ်။အဲဒီလိုအင်္ဂလိပ်နေချက်သမားကကျွန်ုပ်တို့မြန်မာနိုင်ငံအားတိုက်ခိုက်သိမ်းယူခြင်းမှာတရားနည်းလမ်းကြမကြကိုဤနေရာ၌ကျွန်ုပ်မဆွေးနွေးလိုတော့လေအမေရိကန်သမ္မတကွယ်လွန်သူအိဗရာဟင်လင်ကွန်ပြောခဲ့သောအောက်ပါစကားကိုတော့
ကိုကလိုပါတယ်။နိုင်ငံတနိုင်ငံကတခြားတနိုင်ငံအားသိမ့်ပိုင်အောက်ဆူခြင်းသည်မိသည့်နည်းနဲ့မှတရားနည်းလည်းမကြနိုင်။မိတို့ပင်ဖြစ်စီ1885ခုနှစ်ကစ၍မြန်မာပြည်သည်ဗြိတိရှားလက်အောက်ခံကျွန်းနိုင်ငံတစ်ခုဖြစ်သွားနေပါတယ်။ဗြိတိရှားနေချက်အစိုးရစနစ်မကြိုင်မီကမြန်မာပြည်ရှိခဲ့သောအခြေခံစနစ်ဒီကဗတိဒရစ်မြန်ပိုင်ရှင်စနစ်တစ်မျိုးပင်ဖြစ်လီပါတယ်မြန်မာရှင်ဘရင်တို့သည်ကုန်းရှည်မြေတို့တမကပြည်သူလူထု၏အသက်စီးစိမ်ကိုပါပိုင်ဆိုင်သောတက်ဦးစံပိုင်အနာရှင်များဖြစ်လီပါတယ်ကဘာအရရရှိဗတိဒရစ်လူအဖွဲ့စီများ၏ထုံးစံအတိုင်းမြန်မာပြည်၏ဘောကပိဒစီဝိုင်းစနစ်မှာလဲမြေယာနှင့်ပတ်သက်သောစီဝိုင်းစနစ်ပင်ဖြစ်ပါတယ်ကျိုးခေဟောင်းကမြန်မာပြည်လူကြီးမှာရခုအခါထက်နေပါခဲ့ပါတယ်အကြောင်းကလေယာကိုင်းကျွန်းလောက်ကိုင်းစားတောက်ချင်းကအဓိကအသက်မွေးဝမ်းကြောင်းအလုပ်ဖြစ်သည့်တကြောင်းပတိသရစ်မြေပိုင်ရှင်ကြီးများအချင်းချင်းမတင့်မတင့်ဖြစ်ကမကြခဏအာဏာလူ၍တိုက်ခိုက်တက်ပြတ်ကြတော့ကြောင့်တကြောင်းပင်ဖြစ်ပါတယ်သူစဉ်အခါကမြေပိုင်မရှိသောအိမ်နောက်သေးများအဖို့လင်းစိုက်ပျိုးခြင်းမပြုရသေးသောမြေယာလွတ်များအစဉ်သင့်ရှိနိုင်ကြတယ်။မြေယာစနစ်မှာလဲချုပ်ခေကတိဓမ္မဥချနေဘိုးဘပိုင်သုံးအယရုံနိုင်ငံပိုင်ဟူ၍တောင်မျိုးတောင်စားခွဲခြား၍ထားလီပါတယ်။စစ်စင်အစိုးရပတိသရစ်မြေယာစနစ်မှာတင်းမှာကြက်တဲသောတတ်မှတ်ချက်စီကန်းချက်များမရှိဘဲမြေယာပိုင်ဆိုင်ရေးနဲ့ပတ်သက်၍အမွေစက္ကန့်ဒီစနစ်မှာတိကျပြတ်သားစွာသတ်မှတ်ချက်များဤဥပဒေများရေးဆွဲထားခြင်းမရှိပါဘူး။ပညာသင်ကြားရေးနှင့်ပတ်သက်၍လည်းဂျိုခိကဘုဒ္ဓဘာသာဖုံးကြီးကျောင်းများမှအခမဲ့သင်ကြားပေးသည့်ဖြင့်လူတိုင်းလူပင်စာကိုရေးတတ်ဖတ်တတ်ကြကုန်ပါれ။ပညာရေးနှင့်နှလုံးရည်ထူးချွန်သောပုဂ္ဂိုလ်များအဖို့ဆိုရင်တော့ဂျိုခိလူအဖွဲ့စီ၏တည်ရတဲ့အတက်တန်းလွှာကိုဝင်ဆက်နိုင်ရင်ညွန်မန်းနိုင်ခဲ့ကြပါれ။ပေါ်ပြပါမြန်မာပြည်ဤ1885ခုမတိုင်မီကစ်ဟောင်းကလူအဖွဲ့စီအခြေအနေကိုပြန်လည်သုံးသပ်လေ့လာကြည့်တော့တဲ့ဗုဒ္ဓဘာသာယဉ်ကျေးမှုနေရာတကားတွေလွန်မိုးသည့်အရေးအယောင်ရှိခြင်းနှစ်လူတိုင်းလူတိုင်းအနည်းနဲ့အများနေရာပိုင်ရှိခြင်းသုံးအခမဲ့လွတ်လပ်စွာပညာသင်ကြားတက်မြောက်နိုင်ခြင်းလေးကျင်းရွာလူတုနေမှုစနစ်နဲ့လေယာစိုက်ပျိုးရေးဘောဂပိတစနစ်မှာတမဝါယမစနစ်စမ်းခြင်း၅အမျိုးသမီးတွေကယောက်ျားများကဲ့သို့ပင်လွတ်လွတ်လပ်လပ်တန်းတူအခွင့်အရေးများရှိခဲ့ခြင်း၆ကုန်သွယ်မှုလုပ်ငန်းကြီးကြီးကျယ်ကျယ်ဟူ၍မရှိခြင်းကြောင့်တခြားနိုင်ငံများကဲ့သို့ကုန်သည်ကြီးအရင်းရှင်ကြီးများပါဝင်သည့်လူဒန်းစားတရက်တီချာဖြစ်ပေါ်၍မလာခြင်းစားသည့်အချက်အလက်များကိုတွေ့ရသောကြောင့်ချိုခစ်ပြမပြီပတိသရစ်စနစ်သည်ကဘာပေါ်တွင်အတက်တန်အကြဆုံးလူများစုအဖို့တက်တာ6ချီဆုံးသောပတိသရစ်နေရှင်စနစ်ဟုဆိုနိုင်ပေပါသည်။တို့ရတွင်ထိုခေတ်ကစနစ်ဟာဆိုရင်လုံးဝ6ပြည့်ကင်းအောင်ကောင်းမွန်လာသည်ဟုမဆိုနိုင်ပါဘူး။ချွင်ရင်ချက်များလည်းရှိခဲ့ပေပါသည်။ဥပမာမြေပိုင်ရှင်ကြီးအာနာရှင်တို့မြတ်တကိုးကြီးခဲ့ခြင်းမြေရှင်ကြီးများကတင်းငယ်သောအကြောင်းကိစ္စတစ်ခုနဲ့ပင်လူတစ်ယောက်ရဲ့အသက်ကိုအဆုံးစီရင်နိုင်ခဲ့တယ်လူ၏အသက်ကိုတံပိုးကောင်းစွာမထားခြင်းပဲဖြစ်ပါတယ်။လူသက်မှုတရားခံတယောက်တည်းရောကြီးပိတ်သား300ပေးယုံလောက်နဲ့အမှုပြီးစီးနိုင်။မြေပိုင်ရှင်များကအပြစ်ပေးလို့လေ။အကြောင်းကြီးကြီးကျယ်ကျယ်မရှိဘဲတည်တံ့ကဲ့သို့အပြစ်ဒဏ်ကြီးများပေးနိုင်ခွင့်ရှိခြင်း။လူတယောက်တပြစ်မှုကျူးလွန်ယုံနဲ့၎င်းလူ၏ဆွေမျိုးသားချင်းအလုံးကိုပါဖမ်းဆီးတပ်ဖြတ်လေရှိခြင်း။ကြွေးမဆက်နိုင်၍လူပါကြွခံရခြင်း။ဖျားကျုံစနစ်ရှိခြင်းအစရှိသူမှာဂျိုခိဟောင်းစနစ်၏မလိုလားအတော်အချက်လက်များပင်ဖြစ်ပါသည်။တုတ်ရတွင်ရေပူရအဖြစ်ခြုံရေးကြည့်ပြန်သောလူဒန်းစားတရက်ကအချားလူယူဒန်းစားတရက်အပေါ်မတရားမင်းမူကခေါင်းပုံဖြတ်သည့်စနစ်မရှိခြင်း။လူတိုင်းစာကိုရေးတက်ဖတ်တတ်ခြင်းမိမတွေကိုပါပါရကြခေါင်းမင်းခြုံဘဝဖြင့်ရွေးချင်နှိမ့်နှင့်မှုခင်စားနေသောကမ္ဘာရှိပိုင်းနိုင်ငံတစ်ခုဖြစ်လျက်နှင့်မြမအမျိုးသမီးများမှာအကျူးလွတ်လပ်သောအခွင့်အရေးများရှိခြင်းပြင်ပနှင့်ဖောက်ကားရောင်းဝယ်မှုပြောပလတ်အောင်မရှိသည့်ကြိုင်အောင်ပြည်တွင်းမှာအဆအဆရရဖူးလုံပြည့်စုံနေခြင်း
စသောအချက်လက်များကြောင့်မြမရဲ့ရှေ့ဟောင်းပဒိသရွေမြေရှင်စနစ်မှာတွင်ရွက်ချက်များရှိသည့်ကြိုင်အောင်အလုံးအလုံးကမစိုးလားဟုဆိုနိုင်ပေပါတယ်ပီတီရှာတို့မြမနိုင်ငံသို့ရောက်လာကြသောအခါ၌မူအချက်ပေါ်ပြပါစနစ်ဟောင်းတဲ့ကောင်းမွန်ထူခြားသောစနစ်တစ်ခုအစားထိုးချက်မရှိပဲလေစနစ်ဟောင်းမှာကောင်းသောအချက်အလက်များတွေ့ကိုပါပြောက်ဝင်ပြည့်စည်သွားရလိမ့်ပါတယ်ဒီကဏ္ဍတစ်လျှောက်တွင်လည်းကောင်းအဖိုးတန်တက်တူတွင်ဒေသများ၌လည်းကောင်းလက်ပန်းဆက်သွယ်ရေးဗဟိုကျရာဌာန၌လည်းကောင်းခင်မီမြို့ပြများတိဆောက်ပေါ်ပေါက်ခဲ့သည်မှာမှန်ပါ၏သို့သောမြစ်တီရှာနေချက်စနစ်လက်ချက်တွင်ခင်မီကုံသွယ်မှုလုပ်ငန်းများစက်မှုလက်မှုဆိုင်ရာစီးပွားရေးစနစ်များထွန်ကားနာလိကစားတကယ့်မြမကျင်းလေဒေတာများနဲ့ရန်ပြင်းနေကဲ့သို့သောဒေတာများတွင်ပဒိသရိမြေရှင်စနစ်ဟောင်းကိုဗြိတိရှာနေချက်အစိုးရကထိမ့်သိမ်းထားရှိုံများမှာကရှေးရခင်မြမပြင်းလက်ချက်ကချက်ပို့ပြီးကြီးနိုင်ငယ်ညင်းစနစ်လဝကြီးအုပ်ခေါင်းပုံဖြတ်စနစ်တွင်ဖွံ့ဖြိုးအောင်ဖန်ကြီးခဲ့လေပါသည်ချို့သို့ပဒိသရိမြေရှင်စနစ်ခေါင်းပုံဖြတ်စနစ်လွယ်ကူစွာပြည့်လုံးစစ်သုံးနိုင်အောင်လေလူတိုင်းလွတ်လပ်စွာအခမဲ့ပညာသင်ကြားနိုင်ရေးစနစ်ကိုစက်ဖက်ကဖျက်ဆီးပစ်ပြီးတခြားစက်ဖက်ကမှမြန်မာစင်ရင်သာတောင်းတလဲသမားတူအားပညာဉာဏ်ဗဟုသုတဘာမှမပေးသည့်အပြင်လူအများစုတောင်းတလဲသမားတူကိုပဒိသရိခိကလိုပညာဉာဏ်ဗဟုသုတခေါင်ပါသည့်အခြေအနေကမတူးတက်အောင်ဖန်တီး၍ထားခဲ့လေပါသည်အခုဆိုရင်မြန်မာလူမျိုးမှန်သမျှစာကိုရေးတဲ့ဖတ်တတ်ရသည်ဟုမဆိုနိုင်တော့ပါဘူး1932ခုနှစ်သကောင်စီရင်အရဆိုရင်မြမပြည်တွင်စာတက်ဥယင်မှာယောက်ျားများအဖို့56ရာခိုင်နှုန်းနဲ့မိန်းမများအဖို့16တက်သမ500ခိုင်နှုန်းသာရှိသည်ဟုသိရပေပါတယ်။ဤကအံ့ဩဖွယ်မဟုတ်ဗြိတိရှအစိုးရလက်ချက်တွင်ပညာရေးနှင့်ပတ်သက်၍ကောင်းမွန်သောအခြေအနေအခွင့်အရေးများကင်းမဲ့မှုကြောင့်၎င်းတိုင်းသားစာပေလစ်လာပြီးဖဲ့ရန်ကြီးရန်အခွင့်ကောင်းများမရှိခဲ့ခြင်းကြောင့်၎င်းဖြစ်ပေါ်လာရသောအခြေအနေတရဟူ၍သာဆိုရပေမည်ဗြိတိရှားနယ်ချက်စနစ်သည်ပဒေသရခေတ်ဟောင်းကမကောင်းသောစနစ်ဖြစ်သည်ရှမ်းပြည်နယ်မှ Nation စောပွားများမြန်မာပြည်မှမျိုးရိုးစင်ဆက်တကြီးရရန်ဆက်ခံရသည့်စနစ်များကိုပယ်ဖျက်ခြင်းမပြုသည့်ပြင်ထိုစနစ်စုများကိုပင်ပြည်သူလူထုအပေါ်ဖိနှိပ်မှုရန်နီယာအဖြစ်ဆက်လက်အသုံးပြုထားခဲ့လေပါသည်အနောက်နိုင်ငံသားတို့အခေါ်အရကျင်ကြီးသောအုပ်ချုပ်ရေးစနစ်ဟုခေါ်ကြတော်လဲအမေရိကန်အဆိုပါရန်နယာလက်နက်ကိုနေချက်စနစ်ဘူရိုဂရီစီအုပ်ချုပ်ရေးရန်ပုံငွေအတွက်အခွန်အကျုပ်များကောက်ခံရနိုင်လကောင်းနေချက်အဆိုရအုပ်ချုပ်ရေးတည်တဲ့ခိုင်မြဲအောင်ဆောင်ရွက်ရနိုင်လကောင်းတွင်တွင်ကြီးအသုံးပြုခဲ့လေပါတယ်ဗြိတိရှအဆိုရ၏အရာရှိကလေးများကဒေးလက်တိုးရွာများသို့လာရောက်၍တကယ့်အာဏာရှင်များပမာမင်းမူကြကုန်ပါသည်၎င်းနှင့်ချက်သမားလက်ပါစီရတို့သည်ကြီးရွာများရှိစင်ရဲသားတို့ထံကနေစားပွဲတောက်ပွဲကျက်ဥစတာတွေတို့ကိုအတ္တမတောင်းယူကြရုံမှာကမကြခဏယူသားသောတောင်းသူပြုံမှတို့ကိုပင်မတရားပြုခြင်းဖြက်စီးပစ်သည့်အထိကျူးလွန်လေရှိကြပါလေ1869ခုနှစ်တွင်ကမ္ဘာရှေ့ဖြားသို့တရက်ခီးပေါက်စီသည့်စူအက်တူမြောင်လမ်းကြီးကိုတိဆောက်ဖွင့်လှစ်လိုက်ပြီးသောအခါမှာဗြိတိရှားအရင်ရှင်တို့ရဲ့ငွေပင်ငွေချင်းနဲ့ဗြိတိရှားဘန်တိုက်ကြီးများကလေယာစိုက်ပျိုးရေးလုပ်ငန်းကိုကုသရေးဝန်ကြီးဆိုင်ရာဆက်မှုလက်မှုလုပ်ငန်းတရက်အရာစူးစားဖန်တီးလာကြပါတယ်။၎င်းတို့ရွေးချက်ကတော့မြမစံစဘာကိုလဝကြီးအုပ်၍ကမ္ဘာနိုင်ငံအသီးသီးသို့အမျက်ချုပ်ရောင်းဝယ်ဖောက်ကားရန်ပဲဖြစ်ပါတယ်။ဤအကြောင်းကြောင့်မူလကအိမ်လွင်ဆက်မှုလက်မှုလုပ်ငန်းဆန်သောမြမစံစဘာစိုက်ပျိုးရေးရဲ့အသွင်မှာတဖြည်းဖြည်းပြောင်းလဲကလေယာဉ်မြင်းများပိုင်ဆိုင်အောင်အလူအရက်ကျူးစားမှုစံစဘာကိုအမျက်ကြီးစားရှောင်းဝယ်မှုလုပ်ငန်းတရက်အဖြစ်သာစိုက်ပျိုးလှုပ်ကင်မှုများသည့်အစားထိုးဝင်ရောက်နေပါတော့တယ်။ဤတွင်မြမပြည်သမိုင်း၌ပထမဆုံးအကြိမ်အရင်ရှင်လေယာဉ်စိုက်ပျိုးရေးစနစ်သည်အောက်မြန်မာနိုင်ငံတွင်စတင်ပေါ်ပေါက်လာပါတော့တယ်။ရှင်တို့အရင်ရှင်မြေယာစနစ်ပေါ်ပေါက်လာခြင်း၏အကျိုးသက်ရောက်မှုကကျင်းဝများ၏တမဝါယမဆန်းဆန်းလေယာဉ်စိုက်ပျိုးရေးစနစ်သည်ပျောက်ကွယ်ပြတ်သုံးသွားလျက်စီးပွားရေးပြိုင်ဆိုင်မှုထွန်ကားဖြစ်ပေါ်လာခြင်းပင်ဖြစ်ပါသည်။တစ်ချိန်တည်းပါပင်ဗြိတိရှအရင်ရှင်ကုန်သည်ကြီးများဘန်တိုက်ကြီးများပွဲစားများ
ငွေဒူကြီးချင်းငါတော့ချစ်တီကဲ့သို့ငွေရှင်ကြီးများသည်ဗြိတိရှအရင်ရှင်ဘျူရိုကရေစီစနစ်၏အထောက်အကူဖြင့်မြမကြီးလက်မှတောင်သူလက်သမားစင်ရင်သာတူ၏နောက်ကျောကိုဓာတ်နှင့်ထူရန်စနစ်ကြကြစီးစိမ်ငွေရောင်လာကြပါသည်ဤနည်းအားဖြင့်မြမလက်သမားတူ၏စီးဝိုင်းစနစ်တစ်ခုလုံးကိုဗြိတိရှနေချက်စနစ်၏ငွေပင်ငွေရင်းနှင့်အရင်ရှင်ကြီးများကိုလဝကြီးအုပ်နောက်ကျူးတဲမိနေပါတော့လေထိုချင်းနေစပြီးတော့မြမစံစပါးရှောင်းဝယ်မှုစီးဝိုင်းစနစ်တည်လေကမ္ဘာအရင်ရှင်စီးဝိုင်းစနစ်ကြီးပေါ်တော့လုံးလုံးအမိသဟင်းပြရပြီးကမ္ဘာစီးတက်ကြမှုရဲ့ဒဏ်ကိုလေခံရသည့်ဘဝသို့ရှောက်သွားနေပါတော့တယ်ဤအတော်တွင်ဗြိတိရှစေယုံလောက်ဂုံပစ္စည်းများလူသုံးဂုံပစ္စည်းများသည်အစိုးရအထောက်အကူဖြင့်ဝင်ရောက်လာကမြမအိမ်တွင်ဆက်မလက်မှုစီးပွားရေးကိုဖျက်ဆီးပြပြန်တော်တယ်။မြမစင်းရင်သားလက်သမားခမများတဘာဝတန်ဤဖောက်ပြန်မှုငိုခေါင်ချင်းရှည်ရှားချင်းရည်ကြီး၍ရှည်လွှဲချင်းတီးနှံကိုမိုးဖျက်ချင်းစသဖြင့်ဂျန်ကိုတမကစီးပွားရေးနဲ့လူမှုရေးဆိုင်ရာမှာလဲဗန်တိုင်ကြီးများကုန်းသေးကြီးများငွေတိုးကြီးစားငွေရှင်ချစ်ဤပွဲစားများခရိုင်ဘျူရိုကရက်အရာရှိများတို့ရဲ့လှုပ်ကြံမှုဖိနှိပ်ညှဉ်းပန်းမှုတန်တို့ကိုပါအလူလဲခံရသောဘဝသို့ရောက်ရရှာလိပါတော့တယ်။ဂျပန်မြမတောင်သူလဲသမားတို့ဤနေထိုင်စားသောက်မှုစိတ်မှာလဲခင်မီအရေးရှင်စီးပွားရေးစနစ်သည့်ဝေရောက်ထူဖောက်လာမှုကြောင့်၎င်းအခွန်အကျုပ်တွင်လဲပတေသရစ်စနစ်လိုအခွန်တော်တွေပါစီးချက်ကောက်ခံ၍၎င်းအကုန်အကျတိုးတက်များပြားလာလိတော့တယ်။အစမတန်အတူကြီးများကိုမတရားယူပြီးတော့ငွေချင်းချင်းစနစ်ကြောင့်တစားတစားနဲ့နေရာမြေများတည်တောင်သူလေသမားလက်မှဝယ်စားများငွေချီးသူချစ်တီများဂုံတဲ့များနဲ့နေအရာရှိများလက်သို့ရှောက်ကောက်ကလက်တွင်အချောင်သိမ့်ပိုက်သောမြေပိုင်ရှင်ဒူဒန်းစားတည့်ရဲ့ဖြစ်ပေါ်လာတဲ့ကဲ့သို့ဂျပတ်တွင်လည်းနေရာမဲ့တောင်သူလေသမားစင်ရဲသားလူဒန်းစားတည်လည်းမြမလူအဖွဲ့စည်းတွင်ပေါ်ပေါက်လာလိမ့်ပါတယ်ရန်မိမိတို့လက်ဝယ်မြေယာမရှိတော့စိန်ရဲတာလူဒန်းစားချက်မှအစိမ့်ပိုက်တချို့သည်အညာကြီးလက်မှအောက်မြမပြီးတို့၎င်းမြို့ကြီးများတို့၎င်းပြောင်းရွှေ့နေထိုင်ကပင်မစိန်ရဲကြီးစွာဖြင့်အရင်ရှင်တို့ရဲ့တစ်ဆက်ဆန်းဆက်များအလောက်ရုံဆက်ရုံများတတုတွင်မိုင်းများတို့တွင်လောက်ကိုင်းရင်းအသက်မွေးဝမ်းကြောင်းမှုတွေကိုစူးစားရှာဖွေခဲ့ကြပါသည်လေယာမြေများကိုအချောင်ပိုင်ဆိုင်ရရှိသောမြေပိုင်ရှင်တို့အားလေယာစိုက်ပျိုးရေးလုပ်ငန်းအခြေအနေတိုးတက်ဖွံ့ဖြိုးရေး၌လုံးဝစိတ်မဝင်စားသောသူများပင်ဖြစ်လေပါသည်။သူတို့ရဲ့တစ်ခုတည်းသောစိတ်ဝင်စားမှုကမြေပိုင်ရှင်များအဖြစ်ထီးစားခန့်ငွေကိုအမျက်ထုတ်မှုရန်ဖြစ်ပါသည်။တခါတည်းရန်၎င်းမြေပိုင်ရှင်များသည်သူတို့ပိုင်လယ်မြေများစီသို့လာရောက်တက်ကြတာအမှန်ပါပဲ။သို့သောသူတို့အဖို့လေယာအလုတ်ကိစ္စထက်ချမဲမိစားပီကနစ်ချွတ်ရန်အမဲလိုက်ရန်နှင့်တောသူမိန်ကလေးများကိုခြေတော်တင်ရရွေးချက်ကပူရောမှာများချက်ပါတယ်။ဤနည်းအားဖြင့်မြမတောင်သူလေသမားတွေအပေါ်စီးပွားရေးမှတရားကောင်းပုံဖြတ်ခြင်းစနစ်သည်ကြဖြည်းဖြည်းစိုးတဲ့ထက်စိုးလာသည်ကိုတွေ့ရပါတယ်။တရားဥပဒေအတိုင်းစာဆိုရဆိုရင်တော့နေအရာရှိများဤအာဏာများမှာကန့်သတ်ချက်စီကံရှိပါ၏။တို့ရတွင်မြမပြီးမှနေအရာရှိကြီးများမြေပိုင်ရှင်များပွဲစားကြီးများသည်၎င်းတို့၏ဘက်တော်သားတရားရုံးများ၌အကူအညီဖြစ်မလိုလားသူစင်ရဲသားတယောက်၏အသက်ကိုပင်ရင်ရှားနိုင်သည့်အခြေအနေအခွင့်အရေးရှိခဲ့လေပါတယ်။ရှေးပဒေသရခင်ဟောင်းတွင်အာနာရှိသူတို့ကတဲဦးစံပိုင်းတကူအခွင့်အရေးရှိလင်မညာမတရက်ဆက်စွာလမ်းမိုးခဲ့သလိုအကူပီတရှလက်ချက်တွင်လည်းစီးဝါတနအင်အားကမညာမတရက်ဆက်စွာလွန်မိုး၍လာနေပါတော့တယ်။နေချက်သမား၏ဘျူရိုကရေစီအုပ်ချုပ်ရေးရန်ရာကြီးကတောင်သူလေသမားတို့အားတင်းနဲ့ပြည့်ကျန်ရေလွှမ်းမှုချင်းအစာရစာငှက်မှုချင်းစပါးစီမတရားအနှိမ်ခံရခြင်းငွေတူးကြီးမတရားယူခြင်းအရာရှိကြီးများကညှဉ်းပန်းခြင်းစသောဘေးအန္တရာယ်အပေါင်းမှကာကွယ်ပေးမိအစာငွေရှင်ကြီးရှင်ကုန်သည်ကြီးများနှင့်ဗန်တိုက်ကြီးများကိုသာအလုတ်ကြီးပြုလျက်ရှိနေပါသည်ဗီတီရှဆုံရရင်ပလိတ်အဖွဲတရားရုံးများယာစွန့်မှုတရားမမှုဆိုင်ရာဥပဒေပုံမှန်နဲ့တကွအခွန်တော်ကောက်ခံရေးစနစ်ကြီးကပါမြမစင်းရဲသားတောင်သူလက်သမားတို့အားလက်လက်မချူနိုင်အောင်အနီးနီးအဖုံဖုံချုပ်ချယ်ညှပ်ပန်းသည့်အခြေအနေမျိုးဖြစ်လေပါတော့တယ်
ရင်းတို့မြန်မာလူမျိုးများကစင်ရဲစက်တယ်မှုကြောင့်ပင်လင်းဗြိတိရှခေတ်မြန်မာနိုင်ငံတွင်ရာဇဝတ်မှုဓမ္မမှုတွေအတိတ်ကယုံတွေပုံကံထကြမှုတွေမကြာခဏဖြစ်ပွားခဲ့ခြင်းပဲဖြစ်ပါတယ်မြန်မာနိုင်ငံသို့ငွေရောက်လာသောဗြိတိရှနေချက်စနစ်အားပြည်သူလူထု၏တံပြန်လှုပ်ရှားမှုများမှာပထမပိုင်းတွင်ကမ္ဘာနိုင်ငံရေးရာအနေနဲ့လုံးဝဆက်ဆံခြင်းမရှိဘဲတိုင်းတစ်ပါးကလာရောက်အုပ်စိုးခြင်းကိုမနစ်သက်သဖြင့်ကန့်ကွက်သည့်သဘောဖြင့်စည်းရုံးမှုစနစ်မကျသောပုံကံထကြမှုများသာဖြစ်ခဲ့လေပါတယ်များသောအားဖြင့်လည်း၎င်းတို့မှာမြမတောင်သူလယ်သမားတို့၏တော်လန်ပုံကံမှုများဖြစ်လေပါတယ်ရင်းတို့ပီတိရှားတို့အားတော်လန်တိုက်ခိုက်သည့်ပုံကံမှုအတုံးများများကိုပထမအင်္ဂလိပ်မြန်မာစစ်ပွဲ1823ခုနှစ်ပြီးသည့်အချိန်မှစ၍တွေ့ခဲ့ရပါတယ်ပထမအင်္ဂလိပ်မြန်မာစစ်ပွဲအပြီးတွင်တနင်္ကြာရီတိုင်းနှင့်ရခိုင်တိုင်းတို့သည်ဗြိတိရှားလက်အောက်ခံကိုလိုနီအစိတ်အပိုင်းများဖြစ်သွားပါတယ်၎င်းနှင့်များရှိတိုင်းသာလူထုကမှဗြိတိရှားတို့၏အုပ်စိုးခြင်းကိုမကျေနပ်စူးစူးပူပူလှုပ်ကြလျင်တနင်္ကြာရီတိုင်းတွင်အင်္ဂလိပ်တပ်များကိုပြန်လည်တိုက်ခိုက်သည့်တော်လန်ပုံကံမှုအရေးတော်ပုံတစ်ခုပင်ပေါ်ပေါက်ခဲ့လေပါတယ်ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲ1852ခုနှစ်အပြီးတွင်လဲမြဝကျွန်းပေါ်ဒေသမှမြန်မာတိုင်းသားလူထု 6,000 ကျော်စုရုံးပါဝင်သည့်တော်လှန်မှုတစ်ရပ်ဖြစ်ပွားခဲ့သည့်အခါဗြိတိရှားစစ်တပ်ကအချိန်ကာလနှစ်နှစ်ကျော်ကြာမြတ်တိုက်ခိုက်နေနေခဲ့ရပါသည်တတိယအင်္ဂလိပ်မြန်မာစစ်ပွဲမြန်မာတိုင်းနိုင်ငံလုံးကိုအင်္ဂလိပ်အစိုးရကသိမ်းပိုက်သည့်1885ခုအပြီးတွင်မူခရိုင်ဒေသအသီးသီးမှလူထုခေါင်းဆောင်များသည့်ဗြိတိရှားလက်အောက်အမိမခံပဲအညံ့မခံပဲ၅နှစ်တကြိမ်လက်နဲ့ဆွဲကင်တော်လန်တိုက်ခိုက်ခဲ့ကြလေပါတယ်။အဲ့ဒီနောက်တွင်လဲဗြိတိရှားတို့မြန်မာပြည်ကိုအောက်ဆိုးနေစဉ်အတွင်းနိုင်ငံအနှံ့အပြားတွင်တတိပုဂ္ဂလခေါင်းဆောင်များကတူးချင်းအနေနဲ့ဦးစီးတော်လန်သည့်ပုံကံထကြွမှုများဖြစ်ခဲ့ရာ၎င်းတို့အနေနဲ့အထင်ရှားဆုံးက1932ခုနှစ်1932ခုနှစ်အထိဖြစ်ပွားခဲ့သောတာယာဝတီတပုံအရေးတော်ပုံကြီးပဲဖြစ်ပါတယ်။တို့ရတွင်ပထမကဘာစစ်ကြီးပြီးသည့်နောက်ပိုင်းအခြေအနေများအရနိုင်ငံရေးအသည့်နှင့်ရွေးချစ်စိတ်သက်ပုံမူပြည့်စုံသောတိုင်းသားနိုင်ငံရေးလှုပ်ရှားမှုတရသည့်ပေါ်ပေါက်လာခဲ့လေပါတယ်။၎င်းအမျိုးသားစည်းရုံးမှုလို့ဆော်မှုနှင့်လှုပ်ရှားမှုများကိုမြန်မာတိုင်းသားအရင်းရှင်ကလေးများနှင့်အရင်းရှင်ပေါ့ဆလူဒန်းစားကကောင်းဆောင်မှုပေးခဲ့လေပါတယ်။ထိုအချိန်လောက်မှပင်မြန်မာနိုင်ငံ၌တောင်တူလေတမဆင်းရဲသားလူထုသည်ပြည့်စည်မဲ့လူဒန်းစားတရက်အနေနဲ့ဖြစ်ပေါ်လာလေပါသည်။ညမကြမီကျွန်ုပ်တို့သည်နိုင်ငံနှင့်အဝန်ဖြစ်ပွားသောចောင်းသားတပိတ်မိရထားအလုတ်တမတပိတ်ရေနှမြင်အလုတ်တမတပိတ်စသောတပိတ်အရေးတော်ပုံကြီးများတစ်ခုပြီးတစ်ခုပေါ်လာသည်ကိုချွေရပေးပါသည်။အနောက်နိုင်ငံများရှိသော Trek Junior လို့ခေါ်တဲ့အလုတ်တမများကိုစီယုံပေးသည့်တမကလုပ်ငန်းများမြန်မာပြည်၌ပထမအကြိမ်ပေါ်ပေါက်လာသည်ကိုလည်းကြွေရပြပါသည်။သို့သောအင်အားများစွာမကြီးသေးပေတိုင်းနိုင်ငံလုံးချီ၍စည်းရုံးမှုလည်းမရှိသေးသည့်အပြင်ကောင်းဆောင်မှုပေးသွားသူတွေလည်းပြုပြင်ရေးတမားဆန်သောအရင်းရှင်ပေါက်ဆလူဒန်းစားပင်ဖြစ်လေပါသည်။မြန်မာပြည်ကိုဗြိတိရှဆူရကအုပ်ချုပ်ခဲ့ပုံမှာအကြမ်းတပွန်အဖြစ်အဆင့်၃ဆင့်ပဲ၍အုပ်ချုပ်ခဲ့လေပါသည်။တင့်ဘယူရိုကရေစီအုပ်ချုပ်နည်းသက်သက်နေဘယူရိုကရေစီထက်အနေငယ်အဆင့်တည်းမြင့်သောဂျိုင်ယာခီအုပ်ချုပ်ရေး1938ခုနှစ်ကစတင်ခဲ့သော90ဌာနအုပ်ချုပ်ရေးခေါ်ဂျိုင်ယာခီအသွင်တစ်မျိုးလို့ပင်ဖြစ်လေပါသည်အဆိုပါအစ်သုံးစစ်စလုပ်တွင်ဘယူရိုကရေစီအုပ်ချုပ်နည်းဖြစ်တာအစစအရာရာချုပ်ကိုင်းချလျက်ဒီမိုကရေစီအရေးရာကိုပါလွာသောအပေါ်ဖုံးခန်းစည်းစားကလေးဖြစ်တာတွေ့ခဲ့ရပါသည်ဗြိတိရှားနေချက်စနစ်လက်အောက်တွင်နိုင်ငံဖွံ့ဖြိုးတိုးတက်မှုအလင်းမရှိခဲ့သေးမဟုတ်ရှိသင့်သလောက်ရှိခဲ့ပါသည်။ဥပမာဗြိတိရှားအုပ်ချုပ်ရေးလွယ်ကူရန်နှင့်စီးပွားကုန်သွယ်ရေးအဆင်ပြေစေရန်ကြီးရွယ်လျက်မြန်မာပြည်အနှံ့အပြားတွင်မော်တော်ကားလမ်း၊မိရထားလမ်းတွင်ဖော်လုပ်တည်ဆောက်ခဲ့ပါသည်။ဤသို့လက်ပတ်အဆက်အသွယ်ရှိမှုကြောင့်မြန်မာတိုင်းသားများသည်တနေရာမှတနေရာသို့ရွယ်လွယ်နှင့်မြန်မြန်သွားလာနိုင်ပြီးတူဦးနဲ့တူဦးနားလည်ရင်းနှီးကြရမှာစီလုံးညီညွတ်ရေးအတွက်အခြားကိုဖြစ်ခဲ့လေပါသည်ဗြိတိရှနယ်ချက်စနစ်မြန်မာပြည်သို့ဝင်လာသောအခါ၎င်းတို့၏စီးပွားရေးလဝကြီးအောင်မှုနှင့်အုပ်ချုပ်ရေးရန်နေရာလွှဲကူအောင်မြင်ရန်အတွက်
အထုပ်ရေးအရာရှိကလေးများစည်ရင်စည်ချင်းများကုန်တဲ့ပွဲစားငယ်များပါဝင်သည့်တိုင်းသားလူဒန်းစားတရက်ကိုလိုလာလာပါသည်၎င်းလူဒန်းစားကိုဗြိတိရှားတို့သည်ရှေးပဒေသရမြန်ပိုင်ရှင်အထက်တန်းစားတို့၏အကျွေးအကြံများစီးပွားရေးဝါသနာပါသောကုန်တဲ့ပေါင်းစားလေးများနဲ့မြို့နေလူဒန်းစားတို့မှစွဲယူစည်းရုံးခဲ့လေတာပါ၎င်းတို့ကိုလည်းအင်္ဂလိပ်စာပေနှင့်ခေတ်ပညာအနည်းငယ်သင်ကြားပေးခြင်းအပြင်ဗြိတိရှားတို့အလိုရှိသောနိုင်ငံရေးအယူအဆအတွေးခေါ်နဲ့ပညာရေးစနစ်ကိုအလိုအလျောက်ပုံလောင်ရိုက်သွင်းပြီးသားဖြစ်အောင်ကြံဆောင်ခဲ့လေပါတယ်။ဤနည်းအဖြစ်ခင်မီပညာရေးစနစ်ကိုဗြိတိရှားတို့ကမြန်မာပြည်သို့သွင်းယူလာခြင်းကြောင့်မြန်မာတိုင်းသားလူဒန်းစားအဖို့အကျိုးအခွင့်များရှိသင့်သလားရှိခဲ့ပါတယ်။တချို့မှာစီးပွားရေး၌ချမ်းသာကျွမ်းဝလာ၍တချို့မှာလည်းဗြိတိရှားအစိုးရလက်အောက်တွင်အရာရှိများဖြင့်အမှုတမ်းကျလေပါတယ်။စီဝိုင်းနေပေ၌လူဒန်းစားတချို့သည်ဗြိတိရှားနေချက်သမားနှင့်လက်တွဲကာစံဆက်ပိုင်ရှင်များကုံသေးပွဲစားများဝီတူးချီစားသူများကျွေးမပီးနိုင်သောလေရှင်များချမ်းမသိယူ၍ရရှိသောမြေပိုင်ရှင်များဖြစ်လာကြလေပါသည်တို့ရတွင်အချိန်ကာလအတန်ကြာမြင့်လာသောအခါ၌မူတပြည့်ပြည့်တိုးတက်များပြားလာသောမြမတိုင်းသားလူဒန်းစားအလုံးကိုဗြိတိရှားနေချက်စနစ်ရန်နေရာကစိတ်ငတ်အောင်အသုံးမချနိုင်သည့်အခြေအနေမျိုးဆိုင်ရောက်လာလေပါတယ်။တပန်းပထမကဘာစစ်ကြီး1624ခုနှစ်စတင်ဖြစ်ပွားလာသောအခါ၌ပြည်တိန်ပြည်တွင်လက်အောက်ခံကိုလိုနီနိုင်ငံများအားစစ်ပွဲတွင်ပါဝင်ကူညီသည့်အတွက်တိုးတက်ပြီးတာဝန်ရှိသောကိုပိုင်အုပ်ချုပ်ရေးကိုဗြိတိရှားအင်ပါယာတွင်မှနိုင်ငံကလေးများအားပေးပါမည်ဟုသောဂတိခံဝန်ချက်ကိုပေးခဲ့ရလေပါတယ်။ကဘာစစ်ကြီးပြီးဆုံးသွားတဲ့အခါမှမူအထက်ပါကတိစကားကိုပြေဆုံးအောင်လိုက်လျောခြင်းမရှိသည့်တာမကစစ်ပွဲရဲ့ဒရက်တန်းချက်တို့သည်စီးပွားရေးလူမှုရေးတို့၌အတူတူဖြင့်လူလက်ဒန်ဆာများအပေါ်တည်တည်တသားကြီးထိခိုက်စေလာခဲ့ပါသည်ထို့သောစီးပွားရေးဆင်းရဲကျက်တဲမှုကိုအကြောင်းပြု၍မြန်မာတိုင်းသားလူလက်ဒန်ဆာတို့ကလှုပ်ရှားမိကြသောအခါဗြိတိရှားနယ်ချက်ဘျူရိုကရက်များနှင့်လူလက်ဒန်ဆာအထက်တန်းလွှာမှလူများတို့၏ပြင်းထန်သောဖိနှိပ်မှုကျောသက်တဲ့ပြုမှုတို့ကိုရင်ဆိုင်တွေ့ကြုံရပြန်ပါလေ။ထို့ကြောင့်တွေ့ဝဲတုံလုံးလက်ပင်လူလက်ဒန်းစာမျိုးချစ်ပုဂ္ဂိုလ်အချို့ဟာတိုင်းသားလူတို့ကြီးထံသို့ချီကပ်ရာမှမြန်မာနိုင်ငံသမိုင်းတွင်ပရမအဆုံးအကျင့်အမျိုးသားရေးစိတ်တည်းနှင့်လူတို့စည်းရုံးမှုသည်စတင်ပေါ်ပေါက်ခဲ့လေပါလေ။ထို့အချိန်ကနိုင်ငံရေးဆိုသည်မှာမတွေ့အပ်မလုံအပ်ဟုယူဆသောပြဿနာတစ်ခုဖြစ်လေ။နေချက်သမားရောမြန်မာလူလက်ကျန်အထက်လွှာကပါနိုင်ငံရေးနဲ့နိုင်ငံရေးသမားများကိုအလွန်ဆက်စုပ်မျက်မှောင်ကျူးနေသည့်အခါကလည်းဖြစ်လာခဲ့ပါသည်မျက်မှောင်ကျူးသည့်အခါကာလလည်းဖြစ်လေပါသည်ဒီမိုကရေစီလူမှုအခွင့်အရေးဟူ၍ကထိုးစင်းအခါကမရှိသလောက်ဖြစ်ခဲ့ပါသည်လွတ်လပ်စွာပြုမှုပြောဆိုရေးသားနိုင်ခွင့်မရှိခဲ့ပါဘူးထိုးခေတ်ကဗြိတိရှားမျက်နှာဖြူတစ်ယောက်နဲ့ရှင်တွဲလန်းလျှောက်သို့မဟုတ်မျက်နှာဖြူတစ်ယောက်အခန်းထဲသို့ဖက်နှက်မချွတ်ပဲဝင်ပြီးမျက်နာကိုစစ်စစ်ကြည့်ဝင်တဲ့သူကိုပင်လေအလွန်ပဲတတိကောင်းသောလူကြောင်လို့ချင်းမြင်ယူဆကြပါတယ်ဒိုစင်ကမြန်မာပြည်ဘင်းခန့်ဖြစ်သောစာရဂျီနေဂရန်တောက်ကဆရာတော်ဦးအောင်တက်မကဟိတ်ဂရန်တောက်ပြန်သွားလို့လို့ပြောင်ကြွေးကြော်လိုက်သောအခါပြီးသူလူတူတရက်လုံးမှာစက်သိမ်းမွေးညင်းများချလောက်အောင်ပင်စိတ်တက်တွင်တက်ကြွရင်လာခဲ့ပါတယ်ဤအဖြစ်ပြန်နောက်ပိုင်းတွေကမြမမျိုးသားရဲ့လှုပ်ရှားမှုလုပ်ငန်းသည်အကဲအကဲအနောက်ရှက်တွင်ကြားပင်ကြည်ပြည့်ပြည့်စတင်ပေါ်ပေါက်လာလျက်အသွင်တစ်မျိုးမဟုတ်တစ်မျိုးဖြင့်အစင်မပြတ်အောင်အနီးနီးကြံဖန်၍ခရီးသွားလီပါတော့လေတစတစတိုးတက်လှုပ်ရှားလာသောမြမမျိုးသားနိုင်ငံရေးအခြေအနေကြောင့်ဗြိတိရှားနယ်ချက်သမားသည်ပြည်သူလူလက်ခွင့်များနှင့်အချုပ်ရေးစနစ်ပြည်ပြင်းပြောင်းလဲမှုများကိုအသင့်အကျင့်ပေးအပ်၍လာခဲ့ပါသည်သို့သော၎င်းတို့မှအပေါ်ရန်ကျုံဟန်ဆောင်ခွင့်အရေးများသာဖြစ်၍တိုင်းသားလူသူကလုံးဝကျေနပ်ပုံမရသောအခါ၌လည်းဗြိတိရှားနေချက်စနစ်၏စေတနာအသွေးရောအမှန်သည်ဘွန်းဘွန်းပေါ်ပေါက်လာလေပါတော့တယ်။ဖိနှိပ်မှုချုပ်ချယ်မှုတွင်တဖြည်းဖြည်းပုံမှု၍စစ်တုံးလာသည်ကိုတွေ့ရလေတော့တယ်။ဒုတိယကမ္ဘာစစ်မဖြစ်မီအချိန်ကာလတစ်လျှောက်လုံးတွင်ဖိနှိပ်ချုပ်ချယ်မှုတစ်ချက်လို့ဥပဒေအမိန့်အောက်၌ကျွန်ုပ်တို့သည်ပြပြဝတ်ခဲ့ရပါတယ်။တရားမျှတသောဥပဒေစီရင်မှုမရှိပဲလေချောင်းသွင်းအကျဉ်းထားခြင်းလည်းခံခဲ့ရပါသည်ကျွန်ုပ်တို့ကိုယ်တိုင်ပင်
ချို့တို့တခါကဖန်စီချုံနောက်ချင်းခံခဲ့ရပူပါတယ်1938ခုနှစ်ဒီဇင်ဘာလကចောင်းသားများသည်ရန်ကုန်အတွင်းဝင်ရုံရှိသူစီတန်းလက်လဲသောအခါပလဲဖွဲ့ကမြင်းနေတိုင်းလက်ဘတ်ကျုံနှင့်ရိုက်သည့်အချိန်ဘိုးအောင်ကျော်စဆောင်ရသည့်အရေးတော်ပုံရက်ဆက်စွာပြုမှုသည်ဖြင့်မြမတန်နိုင်ငံလုံးကူးဆက်ပြက်ပွားသွားသောចောင်းသားအလုတ်သမားလက်သမားတို့၏တပိတ်အရေးတော်ပုံကြီးသည်ပေါ်ပေါက်လာခဲ့ပါသည်မတ်ချက်၎င်း1300ပြည့်နှစ်အရေးတော်ပုံမပေါ်ပေါက်မီ1936ခုနှစ်ကလည်းနိုင်ငံလုံးဆိုင်ရာတောင်းသားတပိတ်ကြီးဖြစ်ပွားခဲ့ပူလီပါလေအရေးတော်ပုံအတွင်းမန္တလေးမြို့၌လည်းတောင်းသားများစီတန်းလက်လဲဆန္ဒပြတီကိုပလိတ်ကျုပ်ကရက်ဆက်စွာတတ်နဲ့နဲ့ပြေခတ်နေနေတဲ့ဖြင့်အာဇာနည်တချို့ကြဆုံခရရှာလီပါလေဤကဒုတိယကမ္ဘာစစ်ကြီးဖြစ်သည့်အချိန်ဗြိတိရှ်နေချက်သမားများကမြမပြည်အားဆိုးမှုအုပ်ချုပ်ခဲ့ပုံအကျဉ်းချုပ်ပဲဖြစ်ပါတယ်။သူနှစ်ပင်ဒုတိယကမ္ဘာစစ်ကြီးသည့်1939ခုနှစ်၌ဥရောပတိုက်တွင်စတင်ဖြစ်ပွားခဲ့လေပါတယ်။ဗြိတိရှ်နေချက်သမားတို့ကဒီမိုကရေစီလွတ်လပ်မှုအတွက်စစ်ပွဲကိုတိုက်ခိုက်နေရပါသည်ဟုကမ္ဘာသို့ကြေလောင်စွာကြေကြော်တော်လဲမြမနိုင်ငံ၌ဒီမိုကရေစီလွတ်လပ်မှုကိုလက်တွေ့ကျင့်သုံးမှုမရှိသဖြင့်ကျွန်တော်တို့တွေအားလည်းစစ်ဖြစ်လေဖြစ်ခြင်းနေကျစက်ကျင်ရင်းနဲ့နေကျစစ်ပွဲစက်ကျင်လို့ဆောင်မှုများကိုအပြင်းအထန်စီယိုလောက်ကင်ခဲ့လေပါတယ်။သို့အတွက်ကျွန်ုပ်တို့အားဗြိတိရှ်နေကျသမားကနေအမျိုးမျိုးဖြင့်ဖိနှိပ်ချုပ်ချယ်ခဲ့ပါတယ်။ကျွန်ုပ်တို့ရဲ့လုပ်ဖို့ကင်ဘက်နိုင်ငံရေးရဲဘော်များအစွာကိုဖမ်းဆီး၍ခြောက်သွင်းအကျဉ်းချခဲ့တယ်။အချို့မှာတရားရုံး၌အမှုရင်ဆိုင်ရ၍အချို့မှာမလုံးဝတရားစီရင်မှုမရှိဘဲခြောက်ချခဲ့ရပါတယ်။ကျွန်ုပ်တို့ပါဝင်လျက်ရှိသောနိုင်ငံရေးပါတီဂျိုဘမာစီယုံမှအရေးပါသောခေါင်းဆောင်ဟုသမျှကိုဖမ်းဆီး၍ထောင်ထဲကိုထည့်ထားခဲ့ပါတယ်။ဂျိုအချင်းကကျွန်ုပ်တို့တစုတာလင်မြမပြည်၌တခုတည်းသောဖက်စစ်ဆက်ခြင်းရဲ့နဲ့လက်ဝဲဝါဒဖျက်မှုအနှင်းငယ်ရှိသည်ကိုကျွန်ုပ်တို့အစုကသာလို့ဆိုဖျက်ချခဲ့ကြောင်းနဲ့နိုင်ငံသားတရုတ်ပြည်နဲ့စပိန်ပြည်တွင်ဖက်စစ်ဝါဒချိုးဖောက်ကျူးကျော်နေသည်ကိုအပြင်းအထန်ရှုတ်ချသည့်ဝါဒပြက်လို့ဆိုမှုကြွေးကြော်မှုများကိုကျွန်ုပ်တို့ကသာအိုးစီးဆောင်ရွက်ခဲ့ကြောင်းဖော်ပြလို့ဖြစ်ပါတယ်ဂျိုးချင်းကပြည်တိရှာနေချက်စနစ်မှာဓာတ်ရိုက်သူမဟုတ်သွဲဝိုက်၍ဖက်စစ်ဝါကြကိုအာပီးထောက်ခံခဲ့ကြောင်းအလုံးအသည့်ဖြစ်ပြီးလိမ့်မည်များမကြမီကျွန်ုပ်တို့ကပါဗြိတိရှာစုရကဖန်စီချုံနောင်တော်မီဟုတည်င်းကိုအတိအကျကြားသိရပါသည်ကျွန်ုပ်တို့အဖို့မှာဖန်ခံရပြီးချောင်းတင်းသွားနေ၍အကျိုးရှိနိုင်မည်မဟုတ်ဟုယူဆလျက်ကိုရောက်ဖြောက်ကမြေအောက်သို့ရှိုးသွားခဲ့ရလေပါတယ်စီးလျက်မိတ်တလက်မှဂတ္တမရဏပြိဆာရှိဇနေနှင့်ရှူရိနှတ်တို့တမတတ်မြင်ဤဥပဝင်ဤပြိတတနင်းကွန်တွင်နှင့်လူတူကိုအင်္ဂါစီးလျက်သိမ့်အင်္ဂါနှင့်ပြိဆာရှူရိနှတ်ကို၄တက်၇တက်အမြင်နှင့်မြင်ဤမစ္စတာရာရတ်ဤပြိတအင်္ဂါနှစ်ပကျွန်းလူတူတို့ကိုအင်္ဂါစီးလျက်ဒေဇလက်နဲ့စနေယူရိနဲ့တူကိုတမတ်တက်မြင်ဤမိုင်းပုံစောပွားကြီးစုံးစံထွန်းဤပြိတာတနင်းကွန်တွင်ဗုဒ္ဓဟူဘလူတူတို့ကိုအင်္ဂါစီးယုံများမကသည်ဇနုအင်္ဂါယူရိနက်စ်တို့ကိုရှစ်တက်အမြင်နဲ့အထူးမြင်သည်ဤမန်ပါခိုင်ပြိတာဘလူတူတို့ကိုအင်္ဂါစီးလျက်ဒေဇာယူရိကိုတမတ်တက်မနုဇန်အင်္ဂါကိုရှစ်တက်အမြင်နဲ့အထူးမြင်သည်ဤဝန်ကြီးအလုံးပင်အင်္ဂါဂျိုစီဂျိုမြင်မလွတ်ကြသောကြောင့်လောက်ကျန်တက်ဖြတ်မှုတွင်ပါဝင်ကြလေ၏ဘေးဒင်းပညာအရအင်္ဂါနှစ်ပကျွန်းတို့ဂျိုမွေကြကြောင်းထင်ရှားလာပြီ၏လောက်ကျန်သူ၏စာသားဝန်ကြီးများ၏မူလစာသားအရသူကတိကမရဏတိဟူသောအများနှင့်အတူသင်ရသောဥပစေတကကံကိုဖော်ပြပြီးတဲ့နောက်လောက်ကျန်မှုရဲ့ခေါင်းဆောင်ကလုဆော်ရဲ့ဖွားစာသားကိုပထမဆုံးအကျဉ်းဖြစ်နှင့်ဖော်ပြကာမတ်တန်ကျင်လူပေးပါတယ်1962ခုနှစ်ကစုံလှဆုပ်၄ရက်ပုထုနေ့ည9နာရီမိနစ်30တွင်ဖွားမြင်သောဂလုံးစောရစာကြကိုတည်တည်ချာချာကြည့်ကြပါဦးဂိမ်းကောင်းဂိမ်းဆူးတွင်ရှုပ်ပွေနေကြသည့်တွင်ဘေဒင်းမျက်စီသည်ဘဲဂျိုကိုစူးစိုက်မိနီမစ္စလက်အေရှင်အင်္ကာသည်မိသားရာသည်အာရီအိတ်၌ကတိရကာပုထုနေ့ပူးနေခြင်းကိုအောစွာတွေ့မြင်နိုင်၏
ရဲစွမ်းသတ္တိနဲ့ရဲစက်မှုကိုဖော်ပြလေးပါလေ။လက်နဲ့စံဇာတာပတိရာဟုရှူရစ်နဲ့ပူခြင်းတမတပိတတွင်ဇနင်းကုန်နေကေပလူတိုပူခြင်းအပြင်သူဤညဏ်ဤညဏ်နဲ့များကိုချိန်ဆနိုင်၏။သေလင်းမြေကြီးရှင်းလင်းရွှေထီမင်းပြလူလင်းရက်ဆက်ရမည်။ဘဲသူတည်တည်ငတ်တည်မှပြီးရောဟုသဘောထားကြောင်းမှာသူဤဖွားစာတာထဲတွင်ဖော်ပြလေးပါသည်။မရဏအိမ်မိထုံတွင်နတ်ပကျွန်းရှက်တီနေသည်ကိုဇနုဇနီးကတမတပ်မြေသည့်အချိန်ရိစာလက်နဲ့ဂျိုလီလုံးကိုအင်္ဂါမြေသောကြောင့်သူစာသားမှလည်းဥပစေတကကံဖြင့်အသေးဆုံးတရားမိကိုဖော်ပြပါရှိပါသည်။လောက်ကျန်ချိန်တွင်ပြစ်သားရောက်ကိုစောအင်္ဂါသည်လက်ကိုတမတပ်မြေသောကြောင့်လောက်ကျန်မှုအောင်စီကမူချက်ချင်းအဖမ်းခံရလေသည်။သူ့မွေကိုသူမနိုင်သောမွေအလမွေဆရာကဲ့သို့ပင်သူ၏အင်္ဂါကျုပ်ကိုသူမနိုင်ရုံမျှမကသည်1948ခုမေလ10ရက်နေ့ဇနေနေ့တွင်လောက်ကျန်မှုရဲ့ခေါင်းဆောင်တရားခံဖြစ်နေကျူပီးခံရစဉ်ကဂတိယတိအောင်ခေါ်စုံအင်ကားကျူသည်လေးတက်အမြင်နှင့်သူ၏ပြစ်ဆန်လက်ကိုလက်စားချေကအပြစ်ပြီးသောမျက်လုံးနှင့်နောက်ဆုံးကြည့်ခြင်းမျိုးဖြင့်ထူးထူးထွေထွေကြည့်မြင်လိုက်ပြီးပါသည်ကိုနှစ်တချင်းပြင်းမြောက်လာပြီးဖြစ်သောယနေ့အဖို့မြမနိုင်ငံရေးလောကတွင်လောက်ကျန်မှုကိုကျူတင်သိပါလဲနဲ့ရန်သူကိုအထင်အမြင်သိမှုကြောင့်ရက်ဆက်စွာလှုပ်ချမ်းခြင်းကိုခံသွားရရှာသောဘိုးချုပ်အောင်ဆန်းနှင့်အပေါင်းပါဝင်ကြီးများ၏မူလဇာတာနှင့်လှုပ်ချမ်းသူ၏ဇာတာပြဿနာကိုဗီဒင်းပညာဖြင့်ရှင်းလင်းတင်ပြပေးရာလှုပ်ချမ်းခြင်းကြိုခွင်တွင်ကဲလက်နှင့်နတ်ပကျွန်းပူခြင်းကိုတက်ဗိတ်ကျက်သို့အင်္ဂါရဟုရှူရိစ်နှင့်ရောက်ခြင်းသည်ပင်လင်ဗီဒင်းမှတ်တမ်းတင်ရန်ကောင်းသောကိန်းတစ်ခုဖြစ်ခဲ့ပါသည်။တင်မနာစရာဥတန်းပါ